Look dale. Tamamu in Uang Tilinga, Dini, Pure Zagarema, who Bale, Nazuna Jami like the Lube. So can I chile? Can I chile? Two Kubang with the Gamma, look the lad. That you know, Piozia, Amaji, no, I don't go so many Pio Chile. Can I chile on the Babiola Zura? Okay. And but you guys are not your habit. General, Nanga and Nagago Chila. Nagago Chila, general national interest. How well you tell it. I think you got to see what General. Someone did someone take a house in South America. Daro do bio whatever. Do in a town GB, town G Dwabibo. So, a good now the Dan of Blue Lam Lerum do. Now, Tajanoguma, the Rendable Town Laraga. Tamara Win G, Udinua, Ingebu Munema, maybe get it in Minema. Pidanzu Janka in a Pumi party who will do a maybe get a loo, so they won't know. I don't know the Rendaka Mide, but do 9 level. I don't 9 to the Aro, Yanni Yan, Diabu, do a bio whatever. General video Michigema. To the Bay party who may be there. Bedu may be the Surahu. The mayo per one dreamer. Chilu Yara, Milu Yara, Neneli Chimbabo. You go where commission Piatanda Ubri, Newbury, Tamu Milu Yara, Meb Sanashia, General Manila and Neneli do Biobide. A good da, Domrayo Mundi Udinua, da Chiduarebo, and about the Neneli Biabo. At General Nale, the Locaro, Mayo Dreamer, Mewin Lowago Mishibu, Mayo Ganyu, Sangaga Equa. Sangaga Equa Yaudoma, da Meame, a Medezimale, Pia the Bomu, Mapisiao. A Pia the Bomu Mapisia and a Duacomo made a Pilime, being up Pian Pire Luale, who Amiamin now mono, Mesway the Botayao, Aramudile, Pioguim Shibudua. At the body of General Shiba, that knew them Alupiata. Oh, the double Yadana, but they will not do it. I don't remember Mayo of Bimbemaro, who dancing in a Jimaro, Safi Yade, Yade, good, the General Roma de Moyake did it. That we made a Dreamaro, Mayajabo, Dreamaro, who drew Adia, Gila Gitare, double Yakim, the Renda Warian, Loy, maybe the Ludi, double Maya to the Gitara. General video canal of Gila, do the Mayo when you Udino Bamambio Walezo. Babio Wallace or about Bia, okay, now go the maybe de need harbor, a good thing, Dido, or the social media in my journal, the Leland, Toto Miamia, the media or Teddy Bida do yare, now the Kua. The Budu may be get a rabioni, but do the Nubinas in the Biore. Okay, Nubinas in the Biore, Budu may be get a bono. So, Cositomi Blumile, Papilo General Cuchin di Diana Dida, the Deni, Rojono di Jamatui. I don't know Bioni, the media, social media, Facebook, Dima, Adicaro, the Mugiribo, Jango Mandeli, Nibido, Sure Mugiri, Gabe, Diga. Oh, Jiso Nibido, di Neri, Bido, di Diana, Dida, the Umabi, Mijina, General Madrid, I don't know the Mamaning media, no? The Yale, Mugiri, Mamma Pobiade, how Diga Penny did. At a man, Papilo Lesuro, or a Chena Chejao, a good general di social media, Surehaga, or go Sumitiba, number internet lure. Internet access Yare Niari, Laumada, to a Pinheimer, Tichega, Nichega, Dao, a thumb nine. A thumb nine haga, Muji Piaji de Masuin, Pinata de Miare, Dario, a thumb nine, Joanjina Durishide, Pirman Wiji Yaswin, Daria, or Bacola smartphone in Matuatono Yara. And a smartphone is thrown in Muji Piaji de Mabesure Cajaro, Daria, or to Lepan and Muji Piaji de Miare. O Nere Majara Cajano, Alo Mishido. A to the Pier, the two Nere, my telephone maybe met to a 2G Coyela to Yare, so the internet line by the Yabus or the Rocette. A Yabi town, the Dodu Taunari, Banya Suragale, the Trohua Lobus or the Rocabara, the internet by Tondabu Surahari, and the Chini Jamulu, Tipo, the Gaya Yamalara. And I never then, or Cosumia India Mani, Buro Potima, Pidu, Bludu, Elo Tondalao. Totally in Yaro looked at Chileti Yao, Papillus or Chile Machida Tokone, and Mubogu, Young Chana, a 20, Sigua Sharp with a Colongo, Maya Yaranine, let's say machine, Penine, that let's go to you with a lower place, Internego, Chileti Yao, through a loader.
အခုဆိုရင်ဒီအင်ဒိုနီးရှားနိုင်ငံမှာဆိုရင်လည်း Google ကနေမိုးပြန်ပူပေါင်းနေလှုပ်ပြီးတော့မှ internet access တွေပေးဖို့ဆိုပြီးတော့လုပ်နေဆိုတော့ကျွန်တော်တို့စီမှာလည်းနိုင်ငံရေးဖြစ်စေစီးပွားရေးဖြစ်စေလူမှုရေးနဲ့ပညာရေးကိစ္စဖြစ်စေဒီ internet လူမှုကွန်ရက်တွေပါတွေကပြန့်နှံ့မှုလိုတာပေါ့အဲ့တော့ဒါအစိုးရဖြစ်စေအစိုးရကတော့အဓိကလောက်ရမယ့်ကိစ္စပါဒါတကယ်နယ်တွေဒီခေါင်ဖျားတဲ့ဒေသတွေမှာ internet အသုံးပြုနိုင်အောင်အဲ့ဒီ internet ကနေပြီးတော့မှတကယ်လူမှုဘဝအတွက်အကျိုးပြုတဲ့ဟာတွေကိုရယူခံစားနိုင်အောင်လုပ်ပေးဖို့တော့လိုတယ်ထင်ပါတယ်ဒီ mobile phone နဲ့ပတ်သက်ပြီး sim နဲ့ပတ်သက်ပြီးတော့ဒါ internet နဲ့ပတ်သက်ပြီးကြုံလို့ပေါ့အခုအစိုးရလက်ရှိဦးသိန်းစိန်အစိုးရကသူတို့ဂုံယူပြီးတော့ပေါ့နော်သူတို့ဒီမဲဆွဲတဲ့ကာလထဲမှာလည်းသူတို့ပြောတာရှိတယ်ဒီအစအဆို sim card တွေကဈေးကြီးတယ်ပေါ့နော်အခုဆို sim card တွေလည်းဈေးပေါ်နဲ့ရပြီ mobile phone တွေ smartphone တွေလည်းရပြီဈေးပေါ်လာပြီပေါ့ဆိုတော့အဲ့ဒီဟာကိုလည်းဒါမဲဆွဲတဲ့ကမှာဒီလက်ရှိဒီအာဏာရပါတီကလည်းအဲ့လိုမျိုးတော့ပြောတာပေါ့ကျွန်တော်ထင်တယ်အဲ့ဒါလည်းအတိုင်းအတာတစ်ခုစီတော့မှန်တာပဲပေါ့နော်ဟိုဒါပေမဲ့လည်းတစ်ဖက်ကပြန်ကြည့်ရင်ဟိုးအဆောင်းကရတဲ့အခွင့်အရေးလည်းနောက်ပြီးတော့အဲ့ဟိုကမရတာလည်းဒီဆိုဟိုဒီဆိုဒီပုဂ္ဂိုလ်တွေပဲပေါ့နော်ဟိုအာဏာရအောင်ပါပေါ့အဲ့ဒါတပိုင်းအဲ့ဒါအပြင်ဒါတော့ကျွန်တော်ကတော့ဘီသူတယောက်အနေနဲ့ကျွန်တော်ဟိုဟာမြင်ကြည့်တာပေါ့နော်ကျွန်တော်တို့တော်တော်များများအခုဒီ smartphone တွေ internet တွေဟုတ်တယ်အသုံးဝင်တယ်ဒါပေမဲ့ကျွန်တော်တို့ပတ်စံတော့ကုန်နေတာပဲမှန်တယ်တော်တော်ကုန်နေတာပဲပို့အစားဟိုမရှိတော့လည်းမကုန်ဘူးပေါ့နော်အခုကျတော့လည်းကုန်နေအဲ့ဒီကုန်ကြငွေထဲမှာဒီ internet phone တွေကုန်ကြငွေကကျွန်တော်ထင်တယ်ပို့ပြီးတော့များလာတာပေါ့နော်ဒါတစ်ပိုင်းပေါ့နောက်တစ်ခုကဒီနေ့ဆိုရင်ကျွန်တော်တို့ပထမစိုးရင်ကြတာသူတို့သတင်းမီဒီယာသမားတွေလုပ်နေတဲ့လူတွေစိုးရင်ကြတာဟို internet speed မြန် short ချမလားလို့ Facebook မြန်ဟို internet ဟို speed short ချလို့ Facebook တော့မှနှေးသွားမလားဆိုအခုချိန်ထိကတော့ကျွန်တော်ထင်တယ်ပုံမှန်ပဲလို့တော့ထင်တယ်ဒါတော့ကျွန်တော်ဒါဟိုဟာနဲ့မြင်လို့ပြောပြတာပေါ့နော်ဟုတ်ကဲ့အဲ့နဲ့ပတ်သက်လို့လဲဒါကျွန်တော်တို့တိုင်းသူပြည်သားတွေရဲ့နှစ်ပေါင်းများစွာဒါစိုးရိမ်ပူပန်တောကတွေပေါ့ဘာဖြစ်လို့ဆိုတော့အရင်တုန်းကဆရာနာရှင်တွေကကျွန်တော်တို့တိုင်းပြည်ကိုအုပ်ချုပ်ခဲ့တယ်အုပ်ချုပ်ခဲ့တော့တခုခုဖြစ်တိုင်းသူတို့နိုင်တဲ့နည်းတွေနဲ့သူတို့လုပ်တယ်ဆိုတော့ဥမာဟိုဗာလဲရုပ်သံထဲမှာပေါ့နော်လွတ်လပ်တဲ့မီဒီယာတွေကနေတစုံတစ်ခုလွှင့်တော့မယ်ဆိုရင်မီးကိုဖျက်ချလိုက်တာမျိုးတွေနောက်ကျွန်တော်တို့2009ရေခင်းတုန်းကဆိုရင်ဒါကတော့တကယ်ကိုကြုံမှုတဲ့ကိစ္စပါတယ်လီဖုန်းလိုင်းနဲ့အကုန်လုံးကိုရပ်ဆိုင်ပလိုက်တယ်ရပ်ဆိုင်ပလိုက်တဲ့ခါကျတော့ဘာမှဟိုပို့လို့ပြုတ်လို့လည်းမရတော့ဘူးပေါ့နော်အဲ့ဒီတုန်းကဒီ access ကနေရတဲ့ကြားထဲမှာအဲ့လိုလုပ်တဲ့ခါကျတော့ဟိုလူတွေအကုန်လုံးကတိကောက်ဖြစ်တာပေါ့ဒုက္ခရောက်တာပေါ့ဆိုတဲ့ခါကျတော့တခုခုဖြစ်ပြီးဆိုရင်ကျွန်တော်တို့တိုင်းသူပြည်သားမှာဟိုဘယ်လိုခေါ်လဲဆိုရင်ဟိုစိတ်ယောဂါတွေတော့ရနေသလားလို့ပေါ့နော်အမှန်တော့ဟို transformer တခုခုဖြစ်လို့သူမီးပြတ်တာလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဒီလိုနေ့မျိုးမှပြတ်တယ်ဆိုရင်ဟာဒါတမင်များလှုပ်သလားဆိုတော့စိတ်ပိုင်ဆိုင်ရာကလည်းအဲ့လိုဖြစ်နေတကယ်တော့အဲ့ဒါတွေနဲ့ပတ်သက်ရင်တော့ဒီအရင်အုပ်ချုပ်သွားတဲ့အာဏာရှင်ဆန်တဲ့ဒါအပြုတ်မှုတွေကနေပြီးတော့မှပြန်ပြီးတော့ကြရက်ရက်ခတ်နေတာပေါ့အဲ့လိုမျိုးနဲ့ထင်ပါတယ်အဲ့တော့ဒါပေမဲ့ကျွန်တော်ကိုစိုးမြေကိုပြောချင်တာဆန္ဒမစိုးပါနဲ့ဟိုညနေကိုစောင့်ကြည့်ပါဦးဘာဖြစ်လို့ညနေပိုင်းကပို့ပြီးတော့အရေးကြီးတဲ့အချိန်4နာရီနောက်ပိုင်း5နာရီ6နာရီ9နာရီဆို result တွေထွက်တဲ့အချိန်ပေါ့နော်အဲ့လိုထွက်တဲ့အချိန်တွေမှာကျွန်တော်တို့ internet တွေဘယ်လိုဖြစ်မလဲအဲ့ဒီနောက်ပိုင်းမနေ့ဖန်ကျွန်တော်တို့ဆိုရင်တော့ကိုစိုးမြေချီကျူးတာပေါ့ကိန်းကနန်းနေရပြောမယ်ဆိုရင်ပေါ့နော်ဒီအခုလောလောဆယ်မြန်မာပြည်မှာဒီ smart sim card ပေါ့နော် sim သုံးစွဲတဲ့လူအလုံးပေါင်းကျွန်တော်တင်တဲ့တန်း30လောက်ကိုရှိတယ်လို့တော့ပြောကြတယ်အဲ့ဒါက MPT Telino Orido 3ခုပေါင်းပေါ့နော်ဟိုတချို့တွေဟိုတယောက်တည်းနဲ့2ကတ်3ကတ်ဘာလို့ဈေးဒါဈေးပေါ်ပါတော့ဟုတ်အဲ့ဒါမျိုးသုံးတာရှိသလိုဟိုတချို့တွေကြတော့လေ internet မသုံးမဲနဲ့တယ်လီဖုန်းမဲ့သုံးတာရှိဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်မြန်မာပြည်မှာ52တန်းရှိတဲ့တဲမှာတန်း30လောက်က sim card ကိုရှိထားတယ်သုံးထားတယ်ဆိုတော့ဟာကတော်တော်ကြီးကိုတော့ဟိုများတယ်မြင့်သွားတာပေါ့နော်ပြီးခဲ့တဲ့4နှစ်3နှစ်ကာလအတွင်းမှာနောက် Facebook သုံးတာ6တန်းကျော်ရှိတယ်လို့ပြောတယ်ဆိုတော့အဲ့ဒီဟာကဒီအခုရွေးကောက်ပွဲမှာတော်တော်များများဒီသတင်းတွေချက်ချင်းတက်လာအောင်နော်ဟိုဓာတ်ပုံတွေဗီဒီယိုတွေချက်ချင်းကြည့်လို့ရအောင်ဒါတော်တော်ကြီးအထောက်အကူပြုတယ်လို့တော့ပြောလို့ရတယ်ဒီရွေးကောက်ပွဲနဲ့မနေ့ကလည်းအတိုင်းအတာတစ်ခုတည်းပြောဖြစ်ပါတယ်2010ရွေးကောက်ပွဲနဲ့ကွာတဲ့အချက်တွေမှာအဲ့ဒါပါတာပေါ့နော်ဟုတ်တယ်အဲ့ဒီဥစ္စာကတော့တော်တော်လေးကိုသိတာတယ်ကျွန်တော်တို့လူမှုအဖွဲ့အစည်းမှာပေါ့ဒီဆိုတစ်ခုဖြစ်တာနဲ့ဒါချက်ချင်းတက်လာတယ်သူ့မှာအဓိကတော့ကျွန်တော်တို့အမြဲဝေဖန်ထောက်ပြတယ်လို့ပေါ့အားသာချက်ကတော့အဲ့ဒါအဓိကပဲတနေရာမှာဖြစ်တယ်ဆိုရင်အားလုံးကချက်ချင်းသိနိုင်တယ်နောက်ပြီးတော့မှဒီလှုံ့ဆော်အားပေးတာတွေအကုန်လုံးလုပ်နိုင်တယ်ဆိုတော့အမှန်တရားကိုလည်းမြင်နိုင်တယ်အားနည်းချက်ကတော့ရှိတာပေါ့ထုံးစံအတိုင်းပဲကျွန်တော်တို့မော်တော်ကားလို့ပေါ့မော်တော်ကားဆိုတာလူရာကိုသူပို့ပေးနိုင်တယ်လင်းလင်းမြန်မြန်နဲ့ရောက်နိုင်တယ်ဒါပေမဲ့သူကမတော်တဆဖြစ်နိုင်တယ်ပြီးတော့မှအကြမ်းဖက်တိုင်းပြည်တွေမှာဆိုဒါကိုအသုံးပြုပြီးတော့အကြမ်းဖက်တာတွေလည်းဖြစ်နိုင်တယ်ဒါကတော့သူ့တဘာဝပဲပေါ့ဒါပေမဲ့ကောင်းကျိုးကိုတော့ကျွန်တော်တို့အများကြီးဆောင်လာတယ်လို့တော့ကျွန်တော်နားလည်တယ်ဒါပေမဲ့အဲ့ဒီဗီဒီယိုမှာဆိုရင်နောက်တနိုင်ငံလုံးတိုင်းတာရမိခဲ့တဲ့စာဗီထဲမှာဆိုရင်လူရဲ့28%လောက်ကပဲသူတို့ရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေ
အကြောင်းဘယ်လိုနိုင်ငံရေး candidate တွေအကြောင်းပေါ့ကိုယ်စားလှယ်တွေအကြောင်းကိုသိတယ်လို့ပြောတယ်46%လောက်ကတော့နိုင်ငံရေးပါတီတွေအကြောင်းကိုသိတယ်လို့ပြောတယ်ဆိုတော့ကိုရွေးချယ်မဲ့ကိုယ်စားလှယ်လောင်းအကြောင်းကိုတော့သူတို့တေချာမသိကြသေးပါတီအကြောင်းကိုတော့အတိုင်းအတာတစ်ခုတည်းတော့ဒါတော့မှ90%အောက်ရောက်ပါတယ်ဆိုတော့ဒီချက်လက်တွေဒီ SIM card တွေသုံးတယ်ဒီ smartphone တွေသုံးတယ်ဒါပေမဲ့အသေးစိတ်အချက်လက်တွေကိုတိတိကျကျတည်ဖို့ဆိုတာကတော့အားနည်းနေသေးတဲ့ပုံတော့တွေ့ရတယ်ဟုတ်တယ်အဲ့ဒီဥစ္စာကဟိုဘာနဲ့သွားဆိုင်တယ်လဲဆိုတဲ့ခါကျတော့ကျွန်တော်တို့တိုင်းပြည်ရဲ့အခြေခံပညာရေးရဲ့အဲ့ဒီအခြေခံပညာရေးကနေမှတဆင့်ကျန်တာအကုန်လုံးကိုပြဋ္ဌာန်းတယ်အဲ့ဒါဘာလဲဆိုတော့ဟိုမီဒီယာတွေရဲ့စွမ်းဆောင်နိုင်ရည်တွေပါဒီအကုန်လုံးအဲ့ဒါမှပြန်ပြီးတော့ပြဋ္ဌာန်းတယ်ပြဋ္ဌာန်းတဲ့ခါကျတော့ပညာရေးနှိပ်ပါနေတယ်ဆိုရင်ကျွန်တော်တို့စီမှာအခုဆိုရင်ဟိုဘာပြောကိုစွမြင့်သိတယ်ကွန်ပျူတာဆိုတာတာမန်ဝန်ထမ်းတယောက်ရဲ့လစားပေါ့နော်အရန်နှိပ်တဲ့ဝန်ထမ်းဆိုရင် तू က2လစာလောက်ဆို तू ကဝယ်လို့ရပြီနော်ဟိုအရင်ခက်အသက်ချက်ချွတ်နော်ဒါရတာဟိုတပတ်ရစ်ဆိုရင်တော့1လစာနဲ့ကိုကောင်းကောင်းဝယ်လို့ရတယ်ဆိုတော့အဲ့ဒါတွေကခက်တွေကပြောင်းလာတယ်နီးပညာတွေကတိုးတက်လာတယ်ဒါပေမဲ့အဲ့ဒီနီးပညာကိုတည်တည်ချာချာအသုံးပြုနိုင်ဖို့ဆိုတဲ့ဟာကအောက်မှာအခြေခံပညာဆိုတာရှိတယ်အခြေခံပညာနှိမ့်နေရင်ပြည်သူလူထုကဒါကိုဆွဲယူပြီးတော့မှအသုံးပြုလို့မရဘူးတစ်ချက်ကနှစ်ချက်တူတူပဲကျွန်တော်တို့သတင်းတောက်တွေ editor တွေကကျွန်တော်တို့ကိုယ်တိုင်နဲ့ပညာရေးမပြည့်ဝတဲ့ခါကျတော့ဒီနီးပညာတွေအသုံးပြုပြီးတော့မှကြကြပြန့်ပြန့်သတင်းဖြန့်ဖြူးတာတွေเนาะကျွန်တော်တို့ကိုယ်တိုင်ရဲ့အရေးအသွေးနဲ့ပေါ့နော်ကောင်းတဲ့သတင်းဖြန့်ဖြူးတာတွေကောင်းကောင်းမလုပ်နိုင်ဘူးဆိုရင်ခုနကတော့တိုးတက်လာတဲ့နီးပညာတွေကသူများနိုင်ငံတကာနီးတူကျွန်တော်တို့ကောင်းကောင်းဟိုဘယ်လိုလဲအသုံးမချနိုင်ဘူးလို့တော့ပြောနိုင်တယ်ကျွန်တော်တို့အချိန်လည်းတိတ်မရှိတော့လေကျွန်တော်တို့ဒီ10မိနစ်ခွဲစာလောက်မှာဒီမဲပေးလို့ဒီနေ့မနေ့မဲပေးလို့မရခဲ့တဲ့လူတွေအနေထားလေးတိတ်ပြီးတော့အချိန်ကြီးစိုးနိုင်သလားလောလောဆယ်အထိကတော့ဟိုနေရာဒီနေရာတော့ကြားတာပေါ့နော်ဘလို့မြင်လဲအမှန်တော့ဟိုစိုးနိုင်သလားဆိုတာတော့ဟိုဒီလိုပါကျွန်တော်ထင်တယ်ဟိုဒီနေ့တယောက်ဟိုပြောတဲ့ဟာဆိုရင်သူ့ရဲ့တကယ်မြန်အောင်မြို့နယ်မှာဆိုရင်ဒါကြေးရွာသားတွေပေါ့နော်တချို့တွေဒါဒီကော်မရှင်တစ်စိတ်တုံးနဲ့ဒီလက်မှတ်မဲယုံမှုရဲ့လက်မှတ်မပါတဲ့အတွက်သူတို့ပယ်မဲဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးပြောတယ်အဲ့ဒီကိစ္စတွေဆိုတော့အဲ့တော့ဟိုကျွန်တော်တို့ခုနကတော့ဆိုရင်ရန်ကုန်တို့မြို့ကြီးတို့ area တွေမှာကတော့တကယ့်ကိုပြည်သူတွေတက်တက်ကြွကြွနဲ့ဒါမဲပေးနေတဲ့ဟာတွေကိုကျွန်တော်တို့ရုပ်သံမှတ်တမ်းတွေမှာလည်းကိုစွမြင့်လည်းတွေ့တယ်ကျွန်တော်လည်းတွေ့တယ်နောက်ဒီဗာလဲလူမှုကွန်ရက်စာမျက်နှာတွေမှာလည်းကျွန်တော်တို့တွေ့တယ်နောက်ကျွန်တော်တို့ message တွေလည်းပို့ပေးကြတယ်ဘယ်နေရာမှာဘယ်လိုလုပ်နေကြင်နေကြတာပေါ့နော်အဲ့ဒါတွေကတော့ကျွန်တော်တို့ကတော့ဟိုရပါပြီဒါပေမဲ့ကိုစွမြင့်လည်းခုနကတော့ကျွန်တော်ကိုပြောတယ်တော်တော်လေးကိုစိတ်ဝင်စားတာပေါ့နော်ပြည်နယ်တွေမှာတိုင်းသားဒေသတွေမှာဘယ်လိုများအခြေအနေရှိတယ်လဲကျွန်တော်လည်းသိချင်တာပဲအဲ့တော့ကျွန်တော်ကတခုဟိုဆွေးနွေးကြည့်ချင်တာကတိုင်းသားဒေသတွေမှာဟိုလက်နက်ကင်အဖွဲ့အစည်းတွေလည်းရှိတယ်အဲဒီဘက်ကဟိုမဲပေးဖို့အတွက်တဲကြွလှုပ်ရှားနေတဲ့အဖွဲ့အစည်းတွေလည်းရှိတယ်အဲ့ဒီမှာတိုင်းသားလက်နက်ကင်အဖွဲ့အစည်းတွေရဲ့သဘောထားတွေပေါ့အဲ့ဒါနဲ့ပတ်သက်ရင်ကျွန်တော်ထူးထူးခြားခြားသတိပြုမိတာကသိမကြခင်တုန်းကဆိုရင်ကျွန်တော်တို့စီမှာတိုင်းသားလက်နက်ကင်10ဖွဲ့နဲ့အစိုးရနဲ့တတိုင်းပြည်လုံးဆိုင်ရာအပြစ်ခတ်လက်မှတ်ရေးထိုးလိုက်ကြတယ်เนาะအဲ့ဒါ NCA စာချုပ်ပေါ့အဲ့တော့ NCA စာချုပ်လက်မှတ်ထိုးလိုက်ပြီးတဲ့မကြခင်မှာသူတို့လှုပ်ရှားရှိတဲ့အလုပ်တွေပေါ့နော် step by step တစ်ခုပြီးတစ်ခုသူတို့အဲ့ဒါမှာလုပ်ကြတယ်လောက်ကြတဲ့ခါကျတော့လုတ်ပြီးတော့မှကျွန်တော်ထင်တယ်ရက်ပိုင်းလောက်အကြာမှာသူတို့တွေကပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အဲ့ဒီကိုယ်စားလှယ်တွေတက်တွေ့ကြတယ်ရှစ်ဖွဲ့ရဲ့ကိုယ်စားလှယ်တွေ
သွားတွေ့ပြီးတော့မှပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုသူတို့တွေကဗာပြောလဲဆိုတော့ဒီရွေးကောက်ပွဲကြီးကိုတတ်နိုင်တဲ့လောက်လွတ်လပ်ပြီးတော့တရားမျှမျှတတနဲ့လုပ်ပေးပါဆိုပြီးတော့မှသူတို့ကိုယ်တိုင်တောင်းဆိုတဲ့ဟာတွေကအဲ့ဒီမှာဟိုသတင်းတွေပေါ်ထွက်လာတယ်အဲ့ဒါနောက်ပြည်တော်စုရွေးကောက်ပွဲကော်မရှင်ကလည်းသူတို့ပြန်ပြောတာပေါ့ခင်ဗျားတို့တိုင်းသားလက်နက်ကိုင်ဒေသတွေမှာလည်းရွေးကောက်ပွဲကောင်းကောင်းမွန်မွန်လုပ်ခွင့်ရဖို့အတွက်ကိုဝိုင်းပြီးတော့ကူညီပေးကြပါပေါ့ဟိုပြောချင်တဲ့သဘောကတော့ဒီရှစ်ဖွဲ့ကတော့ကျွန်တော်တို့မြန်မာနိုင်ငံရေးဟိုနဲ့ရေစီးကြောင်းထဲမှာပေါ့နော်ရောက်လာပြီးတော့သူတို့အကူအညီလဲပေးမယ်ဘာညာဆိုတဲ့သဘောတွေကတော့ကျွန်တော်တို့မြင်နေရတယ်အဲ့ဒါဒီရှစ်ဖွဲ့အပိုင်း NCA မှာလက်မှတ်မထိုးတဲ့အဖွဲ့အစည်းတွေကြတော့ဟုတ်တယ်အဲ့ဒီဥစ္စာကိုကျွန်တော်အခုအဓိကပြောချင်လို့အဲ့ဒီမှာလက်မှတ်မထိုးတဲ့အဖွဲ့တွေမှာဆိုရင်အဖွဲ့ကြီးတာဆိုရင်ဥမာဝအဖွဲ့ရှိမယ်မိုင်းလာအဖွဲ့ရှိမယ်ပြီးတော့မှ KIA ရှိမယ်အဲ့တော့ဝါတို့မိုင်းလာတို့ဆိုရင်တော့မှတ်ပုံတင်လည်းမရှိဘူးသူစီကိုဒီအစိုးရအရာရှိတွေလည်းအဝင်မခံဘူးဆိုတဲ့ခါကျတော့မဲစင်းပြုစုဖို့လည်းမဖြစ်နိုင်တော့သူကဒါမဲပေးတဲ့ကိစ္စရဲ့အပြင်ဘက်မှာပဲသူကရောက်နေတယ်ရောက်နေတဲ့ခါကျတော့မဲပေးဖို့တွေမပေးဖို့တွေမြန်မာနိုင်ငံပြည်တွင်းနိုင်ငံရေးကိုသူဟိုဘာမှပြောတာမရှိဘူးနောက်လည်းမနောက်ရှက်ဘူးနောက်လည်းမနောက်ရှက်ဘူးဒီတိုင်းပဲသူနေတယ်အဲ့တော့ဟို KIA ဘက်မှာကြတော့အဲ့လိုမျိုးမဟုတ်ဘူးတချို့နေရာတွေမှာသူကတော့ဟိုကျွန်တော်အကက်ခတ်ရတဲ့လောက်ကတော့ဒီရွေးကောက်ပွဲနဲ့ပတ်သက်လို့ဟိုတိတ်ပြီးတော့မှဟိုလောက်တာကင်တာတွေပေါ့နော်အစိုးရလောက်တာကင်တာတွေကိုလည်းသဘောကျဖို့မပေါ်ဘူးသူတို့ဟိုနားလေခံယူထားတာကကျွန်တော်နားလေတဲ့လောက်ဆိုရင်တော့ဒါပြည်မကနိုင်ငံရေးအလုပ်တွေပဲသူတို့နဲ့မဆိုင်ဘူးလို့နားလေမှတ်ယူထားဖို့ပေါ်တယ်ဒါကြောင့်မို့လို့ဒီကချင်တက်ကြွလှုပ်ရှားသူတွေပေါ့ဒီသိမ့်မကြသေးခင်ကာလကကျွန်တော်ဆက်တွေ့ပြီးတော့မေးကြည့်တာတွေပါရှိတယ်ဒီရွေးကောက်ပွဲနဲ့ပတ်သက်လို့ဘလို့လဲဘာညာဆိုတော့လုံးဝသူတို့တွေကဥမာတခြားသောအဖွဲ့အစည်းတွေလို့ပေါ့နော်မဲသွားပေးကြပါမဲယုံမှာဘလို့ဖြစ်ပါဘာညာပြောတာလုံးဝကျွန်တော်မကြားရဘူးမကြားရတဲ့ခါကျတော့အခုဆိုရင်ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့သဘောထားမှာအကြမ်းမြင့်ကျွန်တော်တို့ဒီလိုတော့ပြောလို့ရတယ်သူလည်းနှစ်ပိုင်းကွဲသွားတယ်တပိုင်းကတချို့သောလက်နက်ကိုင်တိုင်းသားတွေကနေပြီးတော့မှရွေးကောက်ပွဲကိုတက်တက်ကြွအားပေးတယ်ရွေးကောက်ပွဲတွေလာလုပ်ကြပါဘာညာဆိုပြီးတော့လုပ်တာရှိသလိုတစ်ဖက်ကဟိုအဖွဲ့အစည်းတွေကြတော့ဒါကိုဥပက္ခပြုတာပေါ့နော်တိတ်ပြီးတော့အတိမတ်မပြုတဲ့သဘောမျိုးတွေဒါတွေလည်းကျွန်တော်တို့တွေ့ရတယ်အဲ့တော့ရွေးကောက်ပွဲအလွန်မှာပေါ့နော်ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဒီကြံ့ခိုင်ရေးပါတီမြို့သားဒီမိုကရေစီအဖွဲ့ချုပ်အဲ့ဒီဟာတွေနဲ့ဘယ်လိုမျိုးဖြစ်လာနိုင်လဲဆိုတာကရွေးကောက်ပွဲအလွန်မှာတက်လာမဲ့အစိုးရဟုတ်ကဲ့ပြည်ခိုင်ပြိုးပဲတက်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပဲတက်လာတဲ့အစိုးရနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကဒီငြိမ်းချမ်းရေးဆွေးနွေးပွဲကိုဘယ်လိုမျိုးဆက်သွားမယ်လို့ထင်တယ်လဲကျွန်တော်ထင်တယ်အခုလက်ရှိသူတို့ရထားပြီးသားအောင်မြင်မှုတွေရှိတယ်ရထားပြီးသားနားလည်မှုတွေရှိတယ်အဲ့ဒါတွေနဲ့ပတ်သက်ရင်တော့ဒေါန်ဆန်းစုကြည်လည်းပြောဘူးတယ်သူကကောင်းတဲ့ရလဒ်တွေအကုန်လုံးသူဆက်ပြီးတော့တည်ဆောင်သွားပြီးတော့သူလုပ်မှာပဲလို့သူကပြောတယ်ဒါပေမဲ့ကျွန်တော်တို့စီမှာဟိုဆိုလိုတာကကောင်းတဲ့ရလဒ်တွေကိုဆက်တည်သွားမယ်ဆိုရင်တချို့အချက်လက်တွေကိုဆက်မတည်မယူဘူးဆိုတဲ့သဘောသက်ရောက်တယ်အဲ့လိုသက်ရောက်တယ်အဲ့တော့ဟိုကျွန်တော်တို့စီမှာတခုဟိုဒီဟာကိုပေါ့နော်ဟိုဗာလဲဝေဖန်သုံးသပ်တဲ့ချင်းကတ်တဲ့စီမှာတယောက်နဲ့တယောက်မတူတာတွေရှိတယ်အဲ့တော့ဒီငြိမ်းချမ်းရေးလုပ်တဲ့ကိစ္စမှာအဓိကကကျွန်တော်နားလေတာကကျွန်တော်လေ့လာလို့နားလေတဲ့လောက်ကတော့လက်နက်ကင်အင်အားစုနှစ်ခုဖြစ်နေတဲ့ပြိပခါအဓိကကြတယ်အဲ့ဒါရှေ့ပိုင်းမှာဆိုရင်တော့ဟိုပြောရတာဘာမှအခက်ခဲမရှိဘူးဘာဖြစ်လို့ဆိုတော့တပ်မတော်နဲ့ဒါတပ်မတော်အစိုးရဆိုတဲ့ခါကျတော့အတူတူပဲဟုတ်တယ်မဟုတ်လားအဲ့တော့ဒီတပ်မတော်အစိုးရနဲ့တစ်ဖက်ကလက်နက်ကင်တိုင်းသားတွေနဲ့ပဋိပက္ခဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့2010ကစပြီးတော့မှဒီတပ်မတော်ဆိုတဲ့ဟာကသူ့အတူတတ်နေလိုက်ပြီးတော့ဒီဘက်မှာအစိုးရအဖွဲ့ဆိုတာပေါ်လာတဲ့ခါကျတော့ဟိုအစိုးရနဲ့လက်နက်ကင်တိုင်းသားတွေနဲ့ညှိတယ်နှိုင်းတယ်ဆိုတဲ့ကိစ္စရပ်မျိုးတွေပေါ်လာတာဒါပေမဲ့တကယ်ကြတော့ပဋိပက္ခရဲ့အဓိကအရင်းခံအကြောင်းရင်းကတော့တပ်မတော်နဲ့တစ်ဖက်ကလက်နက်ကင်တပ်တွေနဲ့ပဲအဲ့တော့နောက်အစိုးရတက်လာတယ်ဆိုရင်လေသူကဘာလုပ်ရမလဲဆိုတော့သူ့ရဲ့ငြိမ်းချမ်းရေးလမ်းစဉ်တွေပါတွေကိုဒီဘက်တပ်မတော်ကိုလည်းညှိရမယ်ဟိုဘက်ကလက်နက်ကင်အဖွဲ့အစည်းတွေလည်းသူညှိနှိုင်းပြီးတော့မှလုပ်ရတဲ့အနေအထားကိုရောက်သွားလိမ့်မယ်သူပြောသလိုတစ်ခုခုကနေပြီးတော့မှသူ့ကိုနာခံမယ်ဆိုတဲ့သဘောကဟိုကျွန်တော်တို့အနေအထားမှာမတွေ့ရဘူးကျွန်တော်အမြင်ကိုပြောရရင်လေဒီတိုင်းသားလက်နက်ကင်တွေတိုင်းသားလူနည်းစုတွေပေါ့နော်သူတို့ရဲ့ဟာကိုလက်ရှိအစိုးရနဲ့ကြံ့ခိုင်ရေးပြည်ခိုင်ဖြိုးပါတီကနေဘလို့မြင်လဲဆိုတော့သူတို့ကဘာလဲဆိုတော့သူတို့ကလက်နက်တိုက်ပွဲတွေမရှိတော့ဘူးမရှိအောင်လုပ်မယ်တိုက်ပွဲတွေမရှိရင်နိုင်ငံရေးဆွေးနွေးပွဲကိုသွားမယ်တိုက်ပွဲတွေမရှိရင်ဖွံ့ဖြိုးမှုလုပ်လို့ရမယ်အဲ့ဒါကလက်ရှိအစိုးရနဲ့အာဏာရပါတီရဲ့မူဝါဒလို့ကျွန်တော်အကြမ်းမြင့်တွက်လို့ရတယ်အကြမ်းမြင့်မြင်လို့ရတယ်အတိုက်ခံလက်ရှိတိုက်ခံဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကြတော့မဟုတ်ဘူးလက်နဲ့တိုက်ပွဲတွေဖြစ်တာမဖြစ်တာတဲ့ဆိုတာတဲ့နိုင်ငံရေးဆွေးနွေးပွဲပြီးတော့သူကဗာလဲဖွဲ့စည်းပုံအခြေခံဥပဒေ2008ကိုပြင်ရမယ်ပြင်ပြီးတော့အဲ့ဒီမှာပြင်တဲ့အခါမှာလဲခုနကတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေလူနည်းစုတိုင်းသားလူမျိုးစုတွေအကြောင်းအရာကိုလည်းထည့်ပြီးတော့ဆွေးနွေးရမယ်ဆိုတဲ့အခါမှာအဲ့ဒီမှာကွာဟချက်လေးနည်းနည်းရှိတယ်တစ်ဖက်ကငြိမ်းချမ်းရေးကိုတိုက်ပွဲတွေမဖြစ်ရဘူးငြိမ်းချမ်းရေးလုပ်ရမယ်ပြီးတော့မှဖွံ့ဖြိုးမှုလုပ်မယ်ပြီးတော့မှနိုင်ငံရေးဆွေးနွေးပွဲသွားမယ်NLD ကြတော့အဲ့လိုမဟုတ်ဘူး NLD ကြတော့ဖွဲ့စည်းပုံအခြေခံဥပဒေကို2008ကိုပြင်ရမယ်ဒီကိစ္စကိုဆွေးနွေးဖို့တဲ့အဲ့ဒီနေရာမှာပို့ပြီးတော့နီးစပ်တာက
Konanga NLD ne Diana Lenaka and Puezidia, Beniama Dwabi needs a lesson. Not on show Puezibo, you can would you be my yame, Piame, Pimbido, the Lenakaina Makan Usura, the only very lonely yame, so they are Dwabi needs a delumine. Janotine, you can wear alone. The man and Diana Piadanari, soon with their kama. Di Napoe, the party Nakuya Chicago, Quahaja Shide, Lujonomine. I don't do Ramashula Shide, but don't change it to go on Napalon in Lujan. Napalon, time be that way machines in Nobu. I mean, below Chicale, below you, Sunwimless with a haron and a Quahaja Shide, Lujonomine. Okay, go Sumi Pure Usaga that Loma Mamare, General Aramine, Atigagaro, Gunarora who Tamborone, so we are Puegasui, Possible Pipi Pime, the Lose Apicayame. And a Rijaramo, the Pianello Amesura, Don Sansuji Guran to appear Habibi. Ero, the Dilochenga Nimunega, Peha Puvido, or Baletia Mushim Lesura, take Majagan General to Jaromava. Ero Guti, Sagawa, General Canali, Piamro, Yana. Okay.
မင်းနာမည်အရင်ဆုံးပြော ကြီးတော်လေ ဟိုအခုဒီအသက်အရွယ်ရောက်မဲပေးတာဘယ်နှကြိမ်ရှိလဲမသိ ပထမတစ်ချိန်နဲ့ဒီချိန်နဲ့ချိန်ဟော အခုမဲပေးတာဘာအခက်အခဲရှိလဲမသိ မရှိပါအဆင်ပြေပါအားလုံးပဲ အခုလိုပဲမဲပေးမဲ့လူတွေကိုဘာပြောရင်လဲ မဲပေးမဲ့လူအားလုံးဘို့လို့နိုင်ငံသားစိတ်သက်ပြီးကြားတော်နေလာပြီးတော့ပေးကြပါလို့ပြောနေပါတယ် အေးဦးနာမည်အရင်ဆုံးဆက်လိုက် ဦးမြတ်တာ ဟုတ်ဦးအခုဒီအသက်အရွယ်ဒီမဲပေးတာဘယ်နှကြိမ်ရှိလဲမသိ 3ကြိမ် ဟုတ်အခုမဲပေးတာရောဟိုအခက်အခဲရှိတာ မရှိပါဘူးခက်ခဲမရှိပါဘူး ဦးလိုပဲမဲပေးမဲ့လူတွေဘာပြောချင်လဲ တခြားဘာမှပြောရလို့မရှိဘူးတက်ကြွကြွနဲ့ကိုလူသားကြီးဖြစ်တဲ့အတွက်ဝိုင်းဝန်းပြီးတော့ဆောင်ရွက်ကြဖို့အစီအစဉ် ဒီဟာအပိုင်းစိတ်ကမ်းဆက်လို့ဆက်ပြီးပါ ဆက်ချက်တော့ဘာမှတော့မရှိဘူးပဲဟုတ်ကဲ့အခုမဲပေးရမှာဆိုတော့လာပြီးပေးတာပဲ ဟုတ်ကဲ့ဆရာအနေနဲ့ပေါ့နော်လက်ရှိမှာလည်းလက်ရှိမှာပေါ့နော်သူတမရတယောက်အနေနဲ့ဘယ်လိုများနိုင်ငံရဲ့သူတမရတယောက်အနေနဲ့ပေါ့ဆိုရင်ပူပန်မှုအနေနဲ့ဗာများရှိနေလဲမသိဘူးเนาะ ဆိုရင်လည်းမရှိဘူးဟိုကဒီထဲဝင်လာတယ်ဆိုတော့နိုင်ငံတော်စူးစမ်းတယ်အနေနဲ့နိုင်တယ်လို့ညွှန်လင်းတယ် ဟုတ်ကဲ့ပါရှင်ဒီကြတော့ဆရာအနေနဲ့အမက်လောင်းတူအနေနဲ့ဆိုရင်ရောဘယ်လိုများစိတ်လှရှာမှုရှိနေလဲမသိဘူးရှင်လက်ရှိမှာပေါ့နော် ဆက်ဆံမှုတော့မရှိဘူးဒါလည်းရှိနေတယ် ဟုတ်ကဲ့ပါရှင်ဆရာတို့ခုနေ့ကဆိုလို့ရှိရင်ဒီပြည်သူတွေနဲ့နောက်ဆုံးတွေ့တဲ့ဒီ6ရက်နေ့တုန်းကဆိုလို့ရှိရင်ဆရာပြောထားတယ်ပေါ့နော်တကယ်လို့မနိုင်ခဲ့ဘူးဆိုလို့ရှိရင်လည်းကိုယ့်ကိုအရင်လောက်ပဲပြန်လုပ်မယ်လို့တော့ပြောထားတာရှိတယ်ရှင်အဲ့ဒါလေးနဲ့ပတ်သက်ပြီးနည်းနည်းလောက်ပြပြပေးပါ အဲ့ ရှင် ဒါ တကယ် တော့ လို့ သူ့လှုပ်ရှားသူ့အိမ်မှာလှုပ်တဲ့အလုပ်တွေရှိတယ်နောက်တော့ဒီထဲကိုမဝင်ခင်မှာအပါဟိုစာပြီးရင်ကျင်းမှုပွဲထဲမှာလေအဲ့ဒါတွေကလည်းအားလုံးအတွက်ပြည့်တဲ့ကိစ္စတွေဒီမျိုးလေးကိစ္စတွေရှိတယ်ဒီရည်ပြန်လှုပ်လဲရတယ်လှုပ်ရှားရအများကြီးပဲသူအများတဲ့ပြည့်စက်ဒီနိုင်ငံရေးတဲ့ဒီမှာဟုတ်
အဲ့ဒါလုပ်ကြတယ်နော်ဒီမှာမအောင်ဆိုလို့ရှိရင်လည်းလုပ်ကြတယ်တော့တယ်ပြောပါစဟုတ်ဆရာအနေနဲ့ဒီမှာဆိုလို့ရှိရင်ပါတီကြီး၄ခုပေါ့နော်ထိတိုက်တွေ့မဲ့ပါတီကြီးက၄ခုရှိရပေါ့နော်အဲ့အတွက်ကိုပေါ့နော်ဆရာတို့ဒီပါတီရောက်နေတဲ့ပါတီဘက်ကနေပေါ့နော်ခုပါတီ၄ခုရှိရဆိုတော့ဘယ်လိုများထင်မြင်မိလဲသိရှင်ဒီအနိုင်ရှုံးစသဖြင့်ပေါ့နော်ဒီ၄ခုကထိတိုက်ရှိနေတော့ခါကြတော့လေဆရာအနေနဲ့ဟုတ်အဲ့တော့ဟိုပါတီတွေများလေမဲတွေတော့ပြီးတော့ပွဲဖို့ချန်များလာတယ်နော်ဆိုတော့အဲ့ဒါတော့ဘယ်လိုဖြစ်မလဲဆိုတာဝိဒန်စီတောက်ကြည့်ရမယ်ဟုတ်ကဲ့ပါဆရာအခုမဲပေးမဲ့ပြည်သူတွေပေါ့နော်တခြားကျန်တဲ့ပြည်သူတွေရောရှိသေးတာပေါ့နော်ခုလာဖို့ရှိတယ်အဲ့လိုတက်တော့ဆရာအနေနဲ့ဗာများပြောချင်ပါတယ်ရှင်ခုနပြောသလိုပဲကျေချာစဉ်းစားပြီးတော့ပြေးဖို့လိုတယ်ကျေးဇူးတင်ပါတယ်ဆရာမင်္ဂလာနံနက်ခင်းပါရှင်ဒီနေ့နိုဝင်ဘာလ10ရက်နေ့ဟာမြန်မာနိုင်ငံရဲ့2015အထွေထွေရွေးကောက်ပွဲကြီးကျင်းပနေခြင်းဆိုတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းတွေကတော့စက်တိုက်ဆိုသလိုရှိနေပါပြီနိုင်ငံအနှံ့အပြားမှာလည်းမဲဆန္ဒရှင်တွေမဲပေးနေကြခြင်းဖြစ်ပါတယ်။ဒါကြခင်မှာတော့ဒီနေ့အတွက်ထူးခြားတဲ့နောက်ဆုံးရသတင်းတွေကိုကျမရှင်သွေးသစ်ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်မဲပေးမဲ့ဗဟန်းမြို့နယ်ရွှေတောင်ကြား1အမှတ်3အခြေခံပညာမူလတန်းကျောင်းမူလိုမဲယုံမှာတော့နနက်စောစော4နာရီလောက်ကတည်းကသတင်းယူမဲ့သတင်းတောက်တွေမဲပေးမဲ့မဲဆန္ဒရှင်အချို့တို့ကိုအခုလိုတွေ့မြင်ရပါတယ်။ဒေါ်အောင်ဆန်းစုကြည်ကတော့သတင်းပေးပို့ချိန်အထိမဲလာရောက်ပေးတာမတွေ့ရသေးပါဘူး။ဒီသတင်းကိုမဇ္ဈိမသတင်းတောက်မက်ခိုင်ရွှေကြီးသတင်းပေးပို့ထားတာဖြစ်ပါတယ်။ရန်ကုန်မြို့ဒေါဘုံမြို့နယ်စီးစက်ရက်ကွက်မဲယုံတွေမှာတော့မဲပေးနေကြတာကိုခုလိုမြင်တွေ့ရပါတယ်။ဒီသတင်းကိုမဇ္ဈိမသတင်းတောက်ဇော်မင်းထွေးပေးပို့ထားတာပါ။ပြည်မနာမြို့ရှိမဲဆန္ဒရှင်တဦးပုံစံ66တွင်အမည်စရင်းပါရှိတော့လဲစန္ဒမဲပေးခွင့်မရရှိခဲ့ဘူးလို့အခုလိုဆိုပါတယ်မဲပေးခွင့်လာမေးတာပေါ့နော်မဲပေးခွင့်လာမေးတာပြီးပုံစံ66ရှိရယ်မှတ်ဖို့နေပါရှိရယ်အဲ့ဒါကိုသူတို့စရင်းမပါဘူးအပေါ်ကအမနဲ့အမေနဲ့ပါတယ်ဒါငယ်ကောင်မပါလာဘူးမပါလာသူကဘိတ်ကနေပြီးမှအလုပ်လုပ်နေရင်းနဲ့လာပြီးတော့မဲပေးဖို့အဲ့ဒါမနေ့ကမှရောက်လာအဲ့ဒါကြောင့်အကူကြီးလာတောင်းတာအခုထိတော့မရသေးဘူး
Mizzima Mabaro, Blue, Mutuza, Aku many a yoga young to a yoga young to a no yin no one meet it. Through a new way, potential you gave up and so to a cajarole through a new waterfall. Teacher at me out, but do they do like Babalo and Yaroba so poor. I love delay. Check the bin and the Kalina Banya, look at the Kajarota, Luevo, Kalia, the way on it, now don't let I love you through, but don't me a Belay, Belayam and the Dame, don't you tell it? On the chance shall see it, Maboni got chini, the Nagaka chini, I don't know, maybe going Yago Yamelo, Yonji, that's only for the Dala Bida. Maybe we may have a go over the translated program. Maybe you know if you go to Lupiana, he will have No, Pablo Dolia is Dababe, the cha by alone, and you don't young do it on Missio. Make Kuku, Nagada, Queen in a mayor or pigeon, a Sechia, no? Arajam. Now, ten set bitten at the Tendable Garo, a muta democracy a pueto ogata do ang san sujiga, Tumani tine, Behemune, shri down Jani Yaquaga Mayoma, Menaguna Iganga, Layak me baby pepare, me baby rane, Tumaye mesendane, go mugu, select Tokwamawa. Do ang san suji mela be a mingwingu, missing mad the tinda, Mekai shri, the tin people taware.
လက်တင်ပြခြင်းတဲ့သတင်းတစ်ပုဒ်ကတော့ပြည်ခိုင်ဖြိုးကြောက်တန်းပြည်သူ့လွှတ်တော်အမတ်လောင်းဝင်းကြီးဦးအောင်မြင့်မဲပေးမဲ့ပါတာကြီးစံပြကျေးရွာမဲယုံအမှတ်1မှာမဲပေးရန်ဆောင်ဆိုင်နေတဲ့ပြည်သူတွေကိုတော့အခုလိုတွေ့ရပါတယ်။မွေးရီကျေးလက်ဝင်းကြီးဦးအောင်မြင့်ကတော့မဲလာရောက်ပေးတာမတွေ့ရသေးပါဘူး။ဒီသတင်းကိုမစ္စည်းမသတင်းတောက်ဟင်းကိုစိုးပေးပို့ထားတာပါ။ရန်ကုန်တိုင်းဒေသကြီးဒေါပုံမြို့နယ်ကမဲဆန္ဒရှင်တဦးကတော့သူမဲပေးခဲ့တဲ့အတွေ့အကြုံကိုခုလိုပြောပါတယ်။ဒီသတင်းကိုမစ္စည်းမသတင်းတောက်ဇော်မင်းထွေးပေးပို့ထားတာပါ။ဦးမင်္ဂလာပါခင်ဗျ။မင်္ဂလာပါ။ဟုတ်ကဲ့ဦးနာမည်တစ်ချက်လောက်မိတ်ဆက်ပေးပါဦး။ကျွန်တော်ဦးကျော်ပါ။ဟုတ်ကဲ့ဦးဒီနေ့မဲပေးရတဲ့နဲ့ပတ်သက်ပြီးတော့လွယ်ကူမှုရှိရလားအဆင်ပြေမှုရှိရလားခင်ဗျ။အဆင်ပြေပါတယ်။တို့လောက်ထားတဲ့အစီအစဉ်ကကောင်းပါတယ်။ဟုတ်ကဲ့ပါဦးအခုမဲပေးရတဲ့ပတ်သက်ပြီးတော့ပေါ့နော်။ဦးရဲ့ရှင်ထဲကခန်းစားချက်လေးပြောပြပေးပါဦး။9နှစ်မှတစ်ခါပေးရတယ်ဆိုတော့ဝင်းတာတော့ပါကိုယ့်ရဲ့အုပ်ချုပ်မဲ့ကိုယ်တိုင်ရွေးရတယ်ဆိုတော့အားလုံးဝင်းတာရှိတယ်ဉာဏ်မှုရှိတယ်ဒါပေမဲ့တို့လောက်ထားတဲ့ပုံစံလေးကအခုအရင်ချိုးပြီးတော့အပြားလေးပေးတာတော့နားထဲတဲ့ကံမှာလွယ်2010တော့ဒီလိုမဟုတ်ဒီမှာလှမ်းရှာအောင်ဟိုမှာကြည်အောင်အဲ့ဒါလည်းရှုပ်အခုကလည်းလွယ်သွားဟုတ်ကဲ့ပါဒီမဲပေးရတာနဲ့ပတ်သက်ပြီးတော့ဦးဆန္ဒပြုခဲ့တဲ့ပါတီတစ်ခုတော့ရှိမှာပါနော်။ဒီဆန္ဒပြုခဲ့တဲ့ပါတီအနိုင်ရမယ်လို့ယုံကြည်ပါလား။ဒီဆန္ဒပြုခဲ့တဲ့ပါတီတစ်ခုကအနိုင်ရမယ်လို့ယုံကြည်ပါလား။ဟိုကတိကဟိုဘက်ကယုံကြည်ချက်နဲ့ထည့်တာပဲ။နိုင်မယ်လို့ထည့်တာပဲ။ဟုတ်ထည့်တာပဲ။ဟုတ်ကဲ့ပါ။နိုင်မယ်လို့ပြောလို့မရဘူး။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါ။ဒီမဲပေးတာနဲ့ပတ်သက်ပြီးတော့ရှင်ထဲမှာရှိတဲ့ခံစားချက်လေးလည်းသိချင်ပါတယ်။မဲပေးမှုနဲ့ပတ်သက်ပြီးတော့ခံစားချက်ရှိတယ်ဆိုတာဒီလိုပါအခုကိုကကြိုက်နေတဲ့ပါတီတစ်ခုကိုစိတ်ကြိုက်ရွေးပေးလိုက်လို့အကယ်၍များတို့နိုင်သွားလို့ရှိရင်ကိုကဝင်းလာတော့အကယ်၍များတို့ကတော့ရှုံးသွားတယ်ဒါကိုနဲ့တော့ဘာမှမဆိုင်ရှုံးရုံနိုင်တယ်ကိုကြိုက်နေတဲ့ပါတီနဲ့ပေးလိုက်တာဟုတ်လားရှုံးလာနိုင်လာတာတို့တော့ကိုတော့မဆိုင်တော့ကိုကထည့်ပေးရမှတောင်းရှိတယ်ထည့်ပေးတယ်ဟုတ်လားဟုတ်ကဲ့ပါအခုလိုပြေးကြပေးတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်မနေ့ပိုင်းသတင်းတွေကတော့ဒီလောက်ပါပဲရှင်ဆက်လက်ပြီးတော့မစ္စည်းမရဲ့ဓာတ်ရိုက်အစီအစဉ်ကောင်းတွေရှိနေသေးတာမို့ဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါအောင်ရှင်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်မျက်လုံးတစ်လုံးကန့်သွားတယ်တိတ်လှခြင်းတဲ့ရွယ်ပေါ့သားတို့လိုလူငယ်ရွယ်ရှိုးနေမှုနဲ့စတိုင်နဲ့နေခြင်းတဲ့ရွယ်အသက်20ရွယ်မှာရောက်တဲ့ချိန်လူလောကတွေကိုစဖြတ်တဲ့ချိန်လူငယ်ဘဝပေါ့အတက်ကြွဆုံးရှေ့ကိုလှမ်းရမယ်အချိန်ဘဝတစ်ခုလုံးပြတ်သွားတယ်ဘာမှလုံးစရာမရှိတော့သွားတယ်ဆေးကြောက်ရှူတယ်မဟုတ်တာကြီးကုန်တော့တယ်တောက်တယ်စားတယ်ထွက်ပေါက်တွေစားပို့ပြီးတော့မိတ်ဆွေနဲ့ဝေးသွားတယ်ပို့ပြီးတော့စိုးတဲ့ဝင်ကျင်တွေလည်းဝင်သွားတယ်
အခုလိုမျိုးပျက်စီးလေလွင့်နေချိန်တနေ့မှာတော့သူ့ရဲ့ဘဝကိုအလဲပြောင်းဖြစ်စေမဲ့အဖြစ်ပြက်တစ်ခုကြုံတွေ့ခဲ့ရပါတယ်အင်းကပိုက်ဆံပေးထားလို့စွန့်ကြိုင်ကရွာလာပို့ပြီးချက်တဲ့လာပို့တော့โอเคကိုကဖုန်းညာစွန့်ခံကြွပြီးရင်ပြန်လာတယ်အတူစားတယ်ပြီးရင်ဖုန်းကြီးကကိုကအိတ်တော်တာပေါ့ဈေးလေးဖွာပြီးအိတ်ဖုန်းကြီးကဝါးလေးတွေခုတ်ပြီးတော့ဖျားတယ်နှီးလေးတွေဖျားဝါးလေးတွေတက်စကားတပြောပြောနဲ့အိတ်ပြောသွားတယ်အေးရနိုးလာရဲ့ချင်းအိုက်ဆက်ဆက်နဲ့နိုးလာ2နိုင်ခွဲလောက်အချိန်ညနေ3နိုင်လောက်အချိန်ကျနိုးလာတဲ့အချိန်ဖုန်းကြီးကစကားလေးတစ်ချက်ပြီးတယ်လင်မန်းလေးတစ်ချက်လှုပ်တာသူ့လက်တွေနဲ့နှီးလေးနဲ့နံပါတ်1ချက်ကတော့ကိုဘဝကိုအပြတ်တော့မခံနဲ့ဗျဘဝဆိုတာတမိုးရှိတယ်နံပါတ်2ကအချိန်ကိုသုံးချပါမဖြုံးလိုက်ပါနဲ့ဒီနှစ်ခုပဲလုပ်ပါကိုဘဝကိုတန်ဖိုးထားပြီးအချိန်ကိုသုံးဆွဲလိုက်ပါလုံးဝလမ်းကြောင်းမှန်တကူမှမလွဲမသွေရောက်တော့ဒါအဖြစ်ပဲဒါကျွန်တော်ဘဝနဲ့ရင်းပြီးသိတဲ့အဖြစ်ပဲ Good morning, everybody, and good morning to all my fellow citizens of this country, because today is a very auspicious day in history for all of us. This is the beginning of the big change, and up to now, let's say like at 10:30 a.m., we do not see any violence, people peacefully queuing up in the voting station, and the turnout seemed to be quite high. Many people are eager to vote, but we do see some separate incidents where some voters have some problem with their these grassroots level election commission members. Sometimes they have their IDs with us, sometimes they don't have. But then what we have witnessed is that even if they don't have the national ID cards, if they have this little piece of paper, the slip, which is sort of like your right to vote, and then you're okay. And then I do see something which is like there are some people with very old people or disabled people, they even queue up. And then it's in our own township in Lamador, the commission members seem to be very helpful, like, okay, taking those disabled people and very old people to the front, to the very front of the long queue, and let them wait only for a few minutes and let them vote. So I think it's quite an encouraging sign, but that's from my experience in my township. But let's take a look at the whole country around. So, yeah, what do you have seen up to this point? I did vote this morning. I haven't. I did vote. I got up early. Then I thought, okay, I will be at the polling place before 6, so that I would quickly vote and come back to here, studio. And I thought I will be the first, because I'm supposed to arrive before 6. I arrived 5 minutes before 6, but
there was already like about 50, 60 people in queue already at the voting, the polling place. So, and then I also noticed quite a lot of people waiting in queue in other different polling stations. So I think the people were very eager to vote, but they were quite silent. They were quite quiet, peaceful. Yeah, peaceful. I mean, they weren't even like whispering and not talking even loud. I think maybe one reason because they were sort of the warning that okay, you don't talk about the party's names or you don't talk about the political candidates' names. And they all trying to play by the rules. Yeah, they are sort of they were sort of trying to play within the rules of the game. And what I did notice is, in my experience, I was not checked by the officers at inside the polling station. I was not checked for my finger ink, whether there is ink or not, which is strange. Well, actually, in our instance, again at the Lamdor Township, everybody has to show their hands before they enter the polling booth. Yeah, it's supposed to be. I mean, you are supposed to be checked whether your finger is inked or not. And whether you have already voted, so that is one. I asked the officer who was sitting there, why you didn't check? And he didn't actually have an exact answer. He said, oh, we'll check later. I mean, at the time, I am already out. I voted it. So that, I think, but by and large, at least in my experience, what I observed is they are very quiet, they are very sort of interested in voting. And you remember we had a opinion poll just a week before the election date. And according to the survey result, we are expecting about 81 to about 81 to 85% of the turnout. Yeah. So we are expecting quite a lot of high turnout, and so far by 10:30 now a.m. I think we are. Looks like the turnout should be high. Yeah, I think I do see the kind of huge turnout in our vicinity, but then because we are in Yangon and we're talking about our own townships and our own living community, but then there may be some difficulties in some small towns, some small villages, etc. But just this morning we got a piece of news which says in Rakhine State, in one of the township, maybe a poorer village or small, but then the voters were there, what they didn't know, and then voters were given the voting card, but the stamp must already be there on the ruling party. So they did take pictures and post it on the web, and then try to claim that, hey, this is not proper. So we do want something as the new unstamped voting card. So the point again is that there may be some sort of abnormalities somewhere else in the country, because this is the big one. But then it looks like the voters are eager, that you're correct in saying, to vote, and then it looks like the voter knows their rights, how to vote. The voter turnout is high, and the voter education looks like it's high. So I think that's a real positive thing. And then there is a little piece of paper, that a white slip with your name and your voting station, your number, etc. And there were some reports last night and early this morning that there were some sort of multiplying these kind of voting slip. It's not really a voting card, but there is a voting slip that you are entitled to vote in particular voting station. There seem to be multiplying slips all around the city, in Mandalay, in Yangon, and somewhere else. But then I thought this is something that maybe somebody tried to create some sort of commotion, because when you're going to vote, you can produce just one slip, and then your name would be there, must be there on the voting station. Yes. And when you voted, and you didn't need to prove with your ID card, because you already got the slip. Yeah. But in my case also, I was not asked to but then I think the ID card. the attempt is to come up with two things. One thing is for multiple voting. But then with this kind of like inking, it's not really impossible. But then if somebody, let's say in some remote voting station, there were very few voters, and let's say there may be some sort of a pause where there are no voters, and then some official may do some sort of
nasty thing, like they will vote themselves, whatever. Yeah. But then it's hard because most of the time, I think there is another factor about the timing. Most of the voting, we have over 30,000 voting stations all over the country. And then in each voting station, the number is always over 1,000, maybe in our case, in Lamro Township, the station that we are assigned to has 1,800 voters. In my case, 1,500 at the polling station. But sometimes, because it's not because I don't think it's done intentionally, but then there may be some, for some people that may be a slow process. They got to go to 3 tables and take out the voting cards, stamp it, and go to the ballot box. So that may take at least a few minutes for each person. So we have only from 6 a.m. to 4 p.m. we have like 10 hours. And then if we cannot handle something like 15 or 150 or 180 per hour, some may be quite late. If all of them turnout is really high, let's say beyond 90%, then the process may go well beyond the deadline, the 4 p.m. But in some places, there are announcements that even when the polling station is supposed to close by 4 p.m., but if you're already there in the premises or already queuing up for quite some time, you'll be allowed to vote. So meaning that the voting process itself may go well beyond the 4 p.m. deadline. Maybe 1 hour, 2 hours. Maybe a couple hours. Yeah. And then I think the social media is quite, this time, quite useful for all the voters. Sometimes they say internet is so far it's okay. Very positive. Yeah. The internet is working quite okay, and then people are using the internet and the social media quite efficiently. Somebody said if you think that the line of queuing is too long and it's getting nearer to 4 or whatever, take a lamp because there may be electricity breakdown. So people are really careful. I think again we can conclude that up to this point, people was first, yes, you're correct, very eager, and looks like majority of the people are well educated about the voting process. Yeah. There's an issue here in the issue of duplicates of these voting slips. Yeah. Last night in one area in Mandalay, where there were packets of slips with the same name and same polling place, and then the National League for Democracy issued an sort of a urgent statement saying that if anyone finds duplicates of these same slips, please report to the UEC or political party. So I think that can be an issue that we will have to see. So far, I have not really seen any news of this, the report or complaints of duplicates, same people having duplicates of this slip and voting again or 2-3 times, because I think we will have to wait and see for that. Yeah, we're going to wait and see until the end of this day, like maybe 4 or 5 p.m. Maybe in some way, maybe up to until 6 p.m. the voting process may still be proceeding, and then we'll start waiting for vote counting. But then I would like to talk about this commission, the Election Commission. Election Commission is working at different levels. The one that will deal with the public is the lowest level, the grassroots level Election Commission. They seem to be quite okay in most of the places that we have witnessed, but it seems like some of them are not really well trained. So the process may be slowed down a bit because there may be some sort of inefficient performance by those voting officials in the grassroots level. But then again, the top level, the UEC, the Union Election Commission, did something very quick and very encouraging. Just yesterday, just the day before yesterday, the press council, the Myanmar Press Council, sent a letter to the UEC, the Union Election Commission, complaining that, because we're trying to compare with the previous election, for VIPs like, for example, U Thein Sein, the president himself, or the senior general, the commander-in-chief, etc., when they're voting, only the journalists from the state-owned media were allowed to go into the voting station and take pictures. And so the press council complained, and within 24 hours, they come back. Okay, you can go into, all walking journalists with their IDs can go in to take pictures, along with the state-owned media journalists. So I think that, again, is like, to be frank, it's a bit surprised to me. We didn't think that they would come back that fast. So they came out within 24 hours, just a phone call,
And the chairman of the press council, he was quite smart. Please send a letter with your seal so that we were sure. And then we got it. And by 9 p.m. last night, it was all on the Facebook, all on the web. So most of the journalists are informed about this opportunity to go into those places, because the limits for the journalists are that they can go near to any voting station, but then you can go into the premises of the voting station only with your ID, if you have the proper ID as a pressman or a journalist or an observer, international or domestic. But inside the voting building or the room itself, you can go in. But for those special VIPs like the president, commander-in-chief, or high vice president, etc., normally the state-owned media guys could go in now, or other private sector journalists can go in now. So I think that's, again, a little bit of encouraging that they are really caring about our complaints and demands. I have, so far, Daw Aung San Suu Kyi has voted around 9:30 this morning at Bahan. She did have the queue up. There was a huge local and international media, quite chaotic with the media, and now she, I think, is on the way to Komu, her constituency. And those big names who have voted this morning until now include the Vice President. He voted at Lasho, from Lasho. Dr. Samong Khan, and also the Parliament Speaker Tuya Ushuiman has already voted this morning. What did he vote in Pew or Pew? And Commander-in-Chief already voted. So some big names have voted already this morning. But I have not heard the President himself has voted. He's, I think, going to vote very soon. Later in the day. What I noticed is, I think, quite number of celebrities, singers, actresses, actors have voted this morning. And then they're queuing up. Yeah, we saw those stories on the web. Like they've queued up, because sometimes for my brother-in-law, who is a real eager voter, he himself a medical doctor, he went up, woke up early in the morning, and then go to the polling station by 5. But they got to queue for about 2 hours. But after that, he was so proud. Take a look at my fingers. So it looks like people are so eager, and then in each station the line of queuing is so long, hundreds of people at any time of the day. I think I see that people are proud with the chance and opportunity, they are able to vote. And I think that was a kind of a moment they have been waiting amidst all this noises and problems, and but I see the pride in when they are voting, and they are quite well behaved, as I mentioned. But you know, I think, in my opinion, we are still talking of the votings and the voters in the urban areas. I have not seen the news coming from the rural areas, and especially those in the ethnic areas. I have not seen, except in Shan State, Lasho, where the Vice President has voted. So I think that is the divide we have between the urban and rural, and rural in the ethnic areas. And we will have to see how much the turnout will be in the ethnic areas and rural areas, because because of internet and because of smartphones, all this, we are getting all the images and videos from early morning. But how about those who are out of reach? Out of reach. Yeah, I think I would like to talk a little bit about this in terms of the media doing its job with this election. I think so far it looks quite encouraging that all the media houses, they are using all the resources to cover this. For example, one local paper, a daily paper, they said they have their own people in 100 townships all over the country. So we have over 330 townships that will be voting all over the country, in rural area, in urban area, in ethnic areas, the plain land like mostly Myanmar dominated area, and then the ethnic areas. So it looks like it will be extensively covered. But then, of course, when you're talking about voting in Yangon or even Lasho, which is one of the biggest cities in Shan State, the ethnic area. But then, what about a small town, maybe about 100 miles from Lasho in Shan State, and maybe a smaller village? That may come in quite slow. But again,
the media, with their own resources, are trying to cover everything, and they have this kind of like networking, like you guys, like the Mizzima is networking with other papers, other publication, other broadcasting station, and there are these observers, the international observer about 1,000, and local observer nearly 10,000. So they be everywhere, all over the country. But the point again is that there may be quite extensive coverage in terms of media and observation, but the news may be slow when we're talking about the ethnic areas, small villages and rural area. But from the urban big cities like urban area like Yangon, Mandalay, Taunji, etc., most of the news will be here, maybe by late in the afternoon. Yeah. Yellow Talon Gather. They large in a year, Thorough looking at your shoulder on a standing in a year. A then say you ma Yaude J. Luloga was subject looking at Bawa. A dead was on she was Name and Che. For what to come Mama knows him, she have done. Say, I'll shoot a motor echo note, thought they side. Trap out this side. Pobira makes in a way. Pobira saw a wind in a way. အခုလိုမျိုးပျက်စီးလေလွင့်နေချိန်တနေ့မှာတော့သူ့ရဲ့ဘဝကိုအလဲပြောင်းဖြစ်စေမဲ့အဖြစ်ပြက်တစ်ခုကြုံတွေ့ခဲ့ရပါတယ်။အင်းကပိတ်စာပေးထားလို့စွန့်ကြိုင်တာရွာလာပို့ပြီးချက်တဲ့လာပို့တော့โอเคကိုကဘုန်းကြီးစွန့်ခံကြွပြီးရင်ပြန်လာတယ်အတူစားတယ်။ပြီးရင်ဘုန်းကြီးကကိုကအိတ်တော်တာပေါ့ဈေးလေးဖွာပြီးအိတ်။ဘုန်းကြီးကဝါးလေးတွေခုတ်ပြီးတော့ဖျားတယ်နှီးလေးတွေဖျားဝါးလေးတွေတက်စကားတပြောပြောနဲ့အိတ်ပြောသွားတယ်။အေးရနိုးလာရဲ့ချင်းအိုက်ဆက်ဆက်နဲ့နိုးလာ2နိုင်ခွဲလောက်ချင်းညနေ3နိုင်လောက်ချင်းကျနိုးလာတဲ့ချင်းဘုန်းကြီးကစကားလေးတစ်ချက်ပြီးတယ်လင်မန်းလေးတစ်ချက်လှုပ်တာသူ့လက်တွေနဲ့နှီးလေးနဲ့ Okay, so now let's talk a little bit about what the Mizzima have been doing. Yeah. We know that you've been doing this kind of opinion polling ahead of this election. Yeah, 1 week before the election date. But then it's not just the Mizzima alone, but you're working with Merdeka from Malaysia, and then with one local private research firm. Yeah, Myanmar Survey Research. And then the sample is a total number of people in that sampling group is maybe quite low, like 1,200. But then it's multi-stage random sampling. Yeah, so it's quite Chin State. Yeah, you cover all 13 out of 14 provinces. Like only left behind Chin because of these
issue about the floods and the flash floods, etc. So, and then that survey came up with some interesting data. Like, you're not talking about the elections, but you're talking also about what the whole country has been doing and where the whole country has been heading towards. Like, when you ask about the direction of a country, so are we moving in the right direction or are we moving in the wrong direction, etc., there seems to be a very interesting number, like 62% thinks that the country is moving in the right direction. And then about 1/3 of it, like 21%, that said that we are moving in the wrong direction. So what can you make out of these two numbers? So let's say about 2/3 of the people say that we're moving in the right direction, but then about 1/5, 21% of the people say that we're not moving in the right direction. Yeah. So what does it mean? Yeah, another one is comparing with 2014 survey, more people were more people thought that the country was right direction than this time. This time it is 62, and in 2014 it was like 70 plus. So there was one difference. So in my opinion, yes, initial years of reforms like 2014. But people have high expectation. Yeah. 2014, before 2014, like 2012, 2013. The way I look at it is, when the country opened up by the military regime at the time, that was in 2010, I think the people didn't expect that change or that opening. So they didn't put high expectation. But then in 2012, they saw some openings, they saw some changes. Then they put high expectation, and they thought that was the real change. Good, and they had a positive outlook, and that was high. Like if you look at like 2012, 2013. Then after 2014, now in 2015, that expectation gone down, and that positive outlook gone down. Even though they still are thinking that, oh, it is positive that the country is moving towards the right direction. That is how I look at it. Yeah, I think so too, because there are different levels of expectation and mood all along the last 5 or so years. And then especially in the last couple of years, especially in late 2014 and in 2015, there seemed to be some negative outlooks coming from not majority of the people, but many people. Okay, are we moving in the right direction? So what about these kind of arrests of the students? These we did talk about these land grabbing, but it hasn't really been solved in the last 4 or 5 years. So for some people, they may have not really changed their mind, but they have a different perspective that maybe we're moving in the right direction, but then we shouldn't have high expectation because things may be slow. But let's take a look at about another number. Like, so now we see a high voters turnout up to this point. It's quite encouraging. But then it looks like for majority of the people, it's not about the issues that they're voting for, like in any other country. Even may not be about the candidates. Yeah, and then especially, I talked to one person, a few people just this morning. Okay, because we are quite familiar, they were quite open with you. We know that which party they're going to vote. They said yes. And what about the name of the candidate? No, I don't know. What? You don't know the candidate you're voting for? I think that happens to a lot of people. And then in the survey, it shows that trend too. Like, majority of the people, they're not really familiar with the candidates or the issues that they'll be maybe talking about in campaign, but they know which party they're going to vote. So it looks like people are still looking towards the party, either the ruling party, the opposition, or their own ethnic party, but not really focusing on the candidate themselves. But you know, my experience this morning, there was one, I was in queue, and there was one elderly woman, and then she was helped by a staff from the polling station, because she was an elderly person. And then she was quite fresh and quite eager to vote, and then she reached at the place where she supposed to stamp. What she asked, who should I vote? Oh my she gosh. asked loudly.
And then, you know, but people were quite well paid. No, you have to vote whatever you want. So she came with quite enthusiasm. She's an elderly person, quite with big enthusiasm to vote, not knowing who to vote. Yeah, so there was that very is, little knowledge about the candidate and the party itself. Yeah. They know that we must vote. This is the time for voting, blah blah blah. Yeah. But then, when when it's time to think about the kind of specific things that which party, which candidate, etc. Maybe not a bit, but then maybe there was a lot of confusion. But you know, frankly speaking, it is very difficult to really look at the parties. I mean, maybe logos. I was so excited, maybe because this is first time for me voting in my life in the national election. So, but it was so difficult. I have to really look at which party, because there are quite a lot of number and the words and. So I think for anyone it would have been not easy to actually, they need time, and there's a long queue behind you, and so it is not easy job to vote. Yeah, then maybe you need some time to sort of think and digest it. Yeah, maybe they've already thought, okay, I'm going to vote for the what we call lion or peacock or whatever, but that's about and then names. When they saw a long list of names and logos it's and everything, quite long. It might be a bit confusing and a bit time. And then three seats. The stamping itself, it may be a bit. What about your stamp? Is the stamp itself is okay, or the ink? In my experience, it is okay. But it's you. But, you know, I stamped the upside down. I mean, it is in the same block. It's a valid vote. But I look at, it was upside down. UEC is upside down. So that is me. And you can think about somebody in the rural areas. Yeah. It might be a really big challenge for him or her, especially when they are quite old. For the younger people, they have this kind of like the feed of information from all directions, newspapers, radio station, or web, etc. But then for older people in the community, it might be a big challenge for them. The voting process itself. But, you know, but even then, they are there. But through our survey, what I could get is the people are quite positive, generally quite positive. If we look at how much they are confident, they have confidence in the 2015 election, how much they have confidence in the Union Election Commission, quite high. I mean, they have a higher confidence definitely than the 2010 elections. Like 72% of the people have high confidence in the elections and Union Election Commission. So I think generally it is a positive sort of mood and trend, despite all the problems of voting lists. Well, actually, there have been a lot of criticism against the Election Commission itself about the voting list. They have to correct almost every month or maybe every week, change the voting list, the voting system. The voting system is okay, the stamp. But then actually what happened in majority of the places, not just in rural area, but also in Yangon itself, like in my township, and with myself, I couldn't find my name until a couple of weeks ago. So it wasn't there. There have been this kind of errors and defects and all throughout the system of the voting and the election commission process, but still people have a high confidence that they're doing the right job. Maybe they didn't do it intentionally. Maybe this is because it's a big challenge for the election commission itself. They have never done this before. Like, think about 2010. Well, actually, there was no stamping process. There was no such problem as the voting list and the wrong name, etc. And then this is the first ever time for the election commission in this country to do this kind of digital counting, like digitally storing the voter names, and then the result that may go to, for example, by the evening, there may be vote counted in each station, and the result may go to the council level office, and then the council level office may send it over to the union election, and then only the confirmed valid winner will come out. But even then, what happened in 2010-12 is that each political party claims, let's say by 7 p.m., 8 p.m., that, hey, we win in this township. So how could they do that? Because there are people watching the voting station and even watching the vote counting itself. And then the number goes to the council level. And when it reaches the council level, they
up all the numbers, then the results is there. But there's one thing that we got to be careful. This is only for township level, which means that it's only for the lower house, up all the numbers, then the results is there. But there's one thing that we got to be careful. This is only for township level, which means that it's only for the lower house in the parliament. For the lower house seats, like we call them Piduloto, the seats are one from each township, so which is much easier to count, to come up with the result. But for the upper house, it's 12 seats in all 14 provinces. So for let's say somebody who's going for these kind of candidate for the upper house, the Mizzima, he may have to wait at least 4 or 5 townships come up with the results, and then at that stage he may be able to say I'm the winner or I'm the loser. So the point again is that the result from the lower house candidate may come first, and then the one from the upper house. Yeah. Some constituencies, some polling stations, the counting has already begun. I think the smaller ones where the voters are like around 100 or 200, the smaller ones, some voting places, already the counting has begun. We started getting the reports. So I think by like 7 o'clock today, even 8 o'clock, we will be getting the results coming out. What do you expect? What do you expect? Do you expect any kind of celebration already by 8 I have to say what PM? I have experienced. Let's say, because I'm here in this country, unlike you, so I voted in 1990 and 2010, 2012, but not yet for the 2015. I may go later in the day. But looks like even in 1990 and in 2010, 2012, etc., there were lots of people, especially in 2012 by-election, because the lady was there, Aung San Suu Kyi was there. She was contesting in Kammu, so there were a huge crowd of people in front of the NLD party headquarters, and they have their signboard in LED or whatever. Now also they have a huge LED board, so they may be announcing the result as they come in. So there may be people applauding, and maybe what is pretty sure is that there will be a huge crowd in front of that NLD headquarters. And then of course there may be some crowd in other parties in the headquarters, because they may also be making some sort of announcement. And in Yangon, in Thunlin Street, nearer to the Myanmar Peace Center, there's a Union Election Information Resource Center. So they may have their own announcement by the LED board. So there may be huge crowds over there. But majority of the people, they may be watching the television or looking at their mobile phone for the results. But yes, I'm pretty sure that by 8 p.m., 9 p.m., majority of the results will be there. So can we say it's quite calm and peaceful now? Is it calm before storm, or before noise, or because some people most probably will be celebrating with the results coming, and some people the losers may not be very happy about it. Some people will not be happy, definitely. Well, actually, this is a natural process. There may be winners, and there will be kind of jubilant celebrations. Hey, we win, etc. But I think even then, most of the political parties say that please calm down. But I'm a bit worried about a couple of news that come out quite lately. One is the speech by the president himself. He said he's a bit worried about this kind of post-election or chaotic situation, violence and chaotic situation. I don't think, maybe it's a sincere concern, but some people take it as, is it intimidation? And last night, I haven't confirmed it yet, but then last night I saw a piece of news on the web again. The military is on red alert today. What does it mean? Are they preparing for something really violent, or are they just taking care that there will be no violence? So yes, there is this concern, and some people are rushing to stock their kitchen yesterday, because normally when things went wrong, they were quite violent, people have to stay home for at least a few days. So people are piling up their stocks in the kitchen. So of course so what we have seen is that there is a concern about violence, but then I don't think that's going to happen if people are really careful. People from both camps, both the winning parties or the losing party.
ကျွန်တော်ဒီကမျိုးပဲခင်ဗျာလေခေတုမေးရမလို့နော်ဒီကမျိုးပါတီအောင်နိုင်အတွက်ကိုဘယ်လောက်ကြီးညွှန်လိုက်တာလဲအဲ့ဒါတော့ခင်ဗျားတို့ကြည့်လိုက်လေမကြခင်ဖြေထွက်လာမှာညနေကျရင်ထွက်လာမှာနော်ဟုတ်ပါဘူးပိုက်ဒါခေါ်လိုက်ခင်ဗျာဘာဟုတ်တယ်တက်ကဒီဘက်မှာဟုတ်ကဲ့တက်ကဒီဘက်မှာပေါ်တော့တက်ကဒီဘက်မှာပုံစံနဲ့သူ့ဖွဲ့ပြီးခေါ်မယ်မဲဖွဲ့ပြီးကြီးရင်ယူလာတာကိုကြီးရပါတော့sort of a preliminary result, of course, which is not confirmed by the UEC. That is from one polling station
inside a army camp where there are 119 voters, and the result is 114 voters, 114 voters have voted an individual candidate, not USDP, any party, not political party, not NLD. So that kind of, what do you think of this kind of outcome? what do you think of that kind of outcome, or even the polling booths that are inside the army battalions or army camps? Yeah, I think that's one of the issues that we need to focus. Majority of the voting stations are in the living quarters of the people in its big city, in small or rural area villages, etc. But then, for majority of the military voters, they have to vote within their own premises, like military bases. They have their own voting station. They have, of course, there will be people from the Election Commission, but then the voting station themselves are in those military bases. So there may be some sort of transparency because the Union Election Commission officers are there, and there will be representative for the candidates, whether it's individual candidates or belonging to the ruling party or opposition party. They can send in observers to watch the voting process. So there is some sort of transparency, but there's a limit of transparency because international observers and for the local observers and for journalists, there will be very difficult access to this kind of voting. But then even then, take a look at this instant. It's just a small example that's coming up because there were just a few hundred voters, and by counting it's much easier. So let's say there are 200 voters or 150 voters, and then a certain number, 114 voted for this particular individual contestant, candidate who doesn't belong to any political party. So what does it mean? I think it means that there seems to be a little bit of freeness in this voting process. Normally people think that majority of the people inside those military bases will vote for the ruling party. That's the assumption, or let's say presumption for majority of the observers. But then it looks that the candidate is an individual contestant. So it means that they want to be neutral. We could come up with something like, it's not, maybe it's too early to come up with any conclusion, but then it indicated that the voters are quite neutral. They don't want to vote for the opposition, and they don't want to vote for the ruling party too. But Army Chief has said you should vote for such candidates, such and such. Army Chief has said. But I think, again, they said, they mean the Commander-in-Chief or the President, they said different things in different locations and different times. But the general rule is that they said, okay, you can vote for and as you wish. But then there may be some pressure, there may be some influence, definitely. But then again, I don't think this is really a quite or big should be a big concern for most of the voters or for most of the public. Take a look at, again, it's the big number. So how many people are there in the military bases? We don't have the precise number, but the number is somewhere around 500,000 soldiers or military officers are there. And then we may not know all the details about the voting process, the influence, the pressure, but then think about the whole number of voters in the country. There are maybe 20 millions, more than 20 millions. We don't know, millions, so even 30 millions. It may be as high as 30 million. So whatever happened in those, let's say, small portion of a small percentage of the voters wouldn't hurt on the general outcome of the general elections. That's my guess. How about the observers and local and international, when they go and observe the polling booths inside the army camp? There were some issues, whether because the UEC on one hand saying that if the army cannot, the military thinks they cannot allow outsiders to come in, the polling station will be sort of stationed outside the army military camp, base, yeah. outside the military base. But as an international observer or even local observer have access to the polling stations inside the booth freely, like in any other public places or any other the polling booths? Well, actually, there are some rules about this kind of observation, whether it's for the international observer or for the so-called domestic observers. We have
or over 9,000 domestic observers and the international observers. But pretty much the same rule for all these observers is that they do need the ID cards issued by the UEC, the Union Election Commission, to go into the premises. So it's a bit confusing because majority of the voting stations are inside maybe a small building, which may be a primary school or a barracks in the military base, or maybe somewhere is a small office in the middle of a small lane, etc. So what do you mean by the premises is that within 500 yards you can go. All the observers go, if you have an ID cards, go within 500 yards to the polling station, but then not inside the polling station itself. The polling station is closed except for the people who are coming to vote. There will be voting official watching and representative of the candidates. Yeah, will be there, but then for majority of the observer, no way to get into the polling station itself. But you can go to inside the premises. For example, like take a look at this morning at in Bahan Township, in one of the stations is inside a primary school. The Aung San Suu Kyi, she went there to vote. So all the journalists and observers, they could follow her up until the gate of the school compound. That's the premises. So they can go, but with those IDs, they can follow her nearer to the station polling booth, which is inside a small building. So there are some limits. So deep into the polling station, I think the answer is no. But into the premises, if you have these kind of proper ID, you can go in once. Melon Talon Canton. They large in a year, thoroughly looking at your shoulder on it, standing in a year. A then say you ma Yaude, Luloga was subject, looking at Bawa. A dead was on she was Name for what to come Mama knows him, she replied. Say, I'll shoot a motor echo note, thought they side. Trap out this side. Poor Peter, Mason in a way to it. Poor Peter, sorry, when you need a way to it. အခုလိုမျိုးပျက်စီးလေလွင့်နေချိန်တနေ့မှာတော့သူ့ရဲ့ဘဝကိုအလှည့်ပြောင်းဖြစ်စေမဲ့အဖြစ်ပြက်တစ်ခုကြုံတွေ့ခဲ့ရပါတယ်။ အင်းကပိုက်ဆံပေးထားလို့စွန့်ကြိုင်ကရွာလာပို့ပြီးချက်တဲ့လာပို့တော့โอเคကိုကဖုန်းညာစွန့်ခံကြွပြီးရင်ပြန်လာတယ်အတူစားတယ်ပြီးရင်ဖုန်းကြီးကကိုကအိတ်တော်တာပေါ့ဈေးလေးပွားပြီးအိတ်ဖုန်းကြီးကဝါးလေးတွေခုတ်ပြီးတော့ဖျားတယ်နှီးလေးတွေဖျားဝါးလေးတွေတက်စကားတပြောပြောနဲ့အိတ်ပြောသွားတယ်အေးရနိုးလာတဲ့အချိန်အိုက်ဆက်ဆက်နဲ့နိုးလာ2နိုင်ခွဲလောက်အချိန်ညနေ3နိုင်လောက်အချိန်ကျနိုးလာတဲ့အချိန်ဖုန်းကြီးကစကားလေးတစ်ချက်ပြီးတယ်လင်မန်းလေးတစ်ချက်လှုပ်တာသူ့လက်တွေနဲ့နှီးလေးနဲ့နံပါတ်1ချက်ကတော့ကိုဘဝကိုအပြတ်တော့မခံနဲ့ဗျဘဝဆိုတာတမိုးရှိတယ်နံပါတ်2ကအချိန်ကိုသုံးချပါမဖြုံးလိုက်ပါနဲ့ဒီနှစ်ခုပဲလုပ်ပါကိုဘဝကိုတမိုးထားပြီးအချိန်ကိုသုံးဆွဲလိုက်ပါလုံးဝလမ်းကြောင်းမှန်တကူမှမလွဲမသွေရောက်တော့ဒါအဖြစ်ပဲဒါကျွန်တော်ဘဝနဲ့ရင်းပြီးသိတဲ့အဖြစ်ပဲ
ရေကဘယ်နာတစ်ခါဆိုရေစိတ်ထွက်နေမှာပေါ့နော်အဲ့ဒါတောင်းရင်တခုမှတော့ခါတယ်အမျိုးသမီးတွေလိုအပ်တာကခုနကနေရာရရှိရေးတော်ရေးတက်ရေးအောင်မြင်မှုအစရှိသဖြင့်အရေးကြီးတယ်ကိုချင်းဖို့အရေးကြီးဒီစပင်နဲ့တွေမျက်လုံးနဲ့တွေအဲ့ဒီမြန်မာဝတ်စုံတွေအဲ့ဒါတွေကိုပို့ပြီးတော့ဝတ်တာကိုသူကပိုကြိုက်တယ်တော်လန်ရေးရဲ့သဘောတဘာဝဟာပန်းခင်းတယ်လားမဟုတ်ဘူးကြမ်းတမ်းမယ်ခက်ထန်မယ်ဆိုတာကိုကျမလုံးဝသိတယ်အမေကိုဥတက်ပြီးတော့ကြိုးမွေးခဲ့အဲ့ရဲ့မိဘရဲ့ဂုဏ်ကျေးဇူးကြောင့်ဆိုလို့ရှိရင်ယနေ့ချိန်ကျမဘဝမှာအစားလည်းမစင်ရဘူးအနေလည်းမစင်ရဘူး우리 괜찮아. 나는 빠져 비죠. UMI 거. 나를 할 거지. 시발. 그래서 그다음 이제 너 이렇게 하래 또. 또 또래만. 기르고 저တရားနေတယ်နော်။တာဝန်ကြည့်ခဲ့တယ်လို့ကျွန်တော်ယုံကြည်တယ်။ကျွန်တော်ရဲ့တာဝန်ကြည့်မှုပုံမှာလည်းဒီလိုဥက္ကလာပပြည်သူလူထုတွေကသိတဲ့အတွက်သူတို့ကျွန်တော်ကိုရေးခဲ့တာမမှားဘူး။သိထားပါတယ်။နောက်ကဥက္ကလာပမှာလမ်းလေးကောင်းမှုလူတွေကောင်းမှုပတ်သက်ပြီးတော့ကျွန်တော်အဆင့်ဆက်လုပ်ခဲ့တာဖြစ်တဲ့အတွက်ဒီလမ်းလေးကြီးကောင်းတာပုံတင်လေးကျေးဇူးကြောင်းဆိုပြီးတော့2010မှာရေးခဲ့တာဖြစ်တယ်။အဲ့တော့ဒီစဉ်းစားတွေးခေါ်မှုတွေကအခု2015တိရှိနေပါပြီ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တွတ်တော်ကူလည်းတက်တန်းမှာတက်တန်းရှောက်မှာတောင်းကလာပါမြို့နယ်မှာကျွန်တော်ကူပိုင်ငွေနဲ့ဒီလူလူနဲ့ပူးပေါင်းပြီးတော့ကျွန်တော်ကူပိုင်ငွေနဲ့စိုက်ထုတ်ပြီးတော့ဒီလူလူနဲ့ပူးပေါင်းပြီးတော့မှကျွန်တော်ဆောင်ရွက်ခဲ့တဲ့ကွန်ဂရက်လမ်း40ရှိနော်။ဒါမင်္ဂလာပါခင်ဗျာမဇ္ဈိမမီဒီယာရဲ့2015ခုနှစ်အထွေထွေရွေးကောက်ပွဲဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်ကနေကြိုဆိုပါရစေအခုဒီအစီအစဉ်ကိုတင်ဆက်မှာကတော့
ကျွန်တော်သတင်းစာဆရာစီသူအောင်မြင့်နဲ့ Mizzima Media ရဲ့ editor ချုပ်ကိုစိုးမြင့်တို့ပဲဖြစ်ပါတယ်မင်္ဂလာပါကိုစိုးမြင့်အဲ့တော့အခုဆိုရင်ရေကောက်ပွဲမဲတွေလည်းပေးနေကြပြီကျွန်တော်တို့အခုစကားပြောနေတဲ့အချိန်မှာကိုအနေနဲ့အရရမှာပေးနေကြတာပေါ့နော်ပေးတဲ့ခါကျတော့သူတို့တက်ကြွပေးတယ်တချို့ပေးပြီးသားလူတွေကလည်း Facebook တို့ဘာတို့လူမှုကွန်ရက်တွေမှာပြန်ပြီးတော့တင်ကြတယ်တင်ကြတော့သတင်းတွေကိုလည်းကျွန်တော်တို့သိရတယ်တချို့ကျတော့ရုပ်သံမီဒီယာတွေကလည်းအခုဆိုအများကြီးပဲနိုင်ငံတကာမီဒီယာတွေဆိုလည်းဟိုရာကျော်တယ်ပေါ့နော်180ကျော်တယ်ဒီနေ့ဆို Skynet ကသူ channel 10ခုနဲ့ဟုတ်ကဲ့တိုက်ရိုက်လွှင့်နေဒါပေါ့အဲ့တော့အဲ့ဒီလိုမျိုးလွှင့်နေတာတွေကလည်းအများကြီးရှိတဲ့ခါကျတော့အခြေအနေတွေကျွန်တော်တို့နည်းနည်းစီသိနေရတာပေါ့နော်သိနေရတဲ့အထဲကဟိုတချို့စိတ်ဝင်စားဖို့ကောင်းတဲ့ဟာလေးတချို့တွေဟိုကျွန်တော်ပြောပြခြင်းတယ်အဲ့တော့ကျွန်တော်သိရတဲ့အဲ့ဒီသတင်းတစ်ခုမှဆိုရင်ကျွန်တော်တို့ဟိုဗာလဲဟိုဂျာနယ်တိုက်ကဟိုသတင်းတောက်တွေပေးပို့တဲ့ဟာပေါ့နော်ဥပမာတာဂေတာမြို့နယ်ကဒီမဲယုံနံပါတ်29မှာပေါ့အဲ့ကြိုတင်မဲဘုံတွေကနောက်ကျပြီးတော့မှရောက်လာတယ်တဲ့အဲ့တော့အဲ့ဒါတွေကသူကသတင်းပို့တာပေါ့နော်သူတို့ဘယ်လိုဆက်လုပ်ကြမလဲမသိဘူးအဲ့ဒါဟိုမဲယုံဖွင့်တဲ့အချိန်ကတကယ်ဆိုရင်တော့မနေ့6နိုင်ဆိုစနေပြီဒါပေမဲ့8နိုင်25မှာဒါကြိုတင်မဲဘုံတွေကရောက်လာတယ်အဲ့တော့တချို့နေရာတွေမှာဆိုရင်လည်းဒီထက်နောက်ကျတာတွေရှိတယ်ဆိုတဲ့ခါကျတော့ဒါမျိုးတွေကိုဥပဒေကြောင်းအရဆိုရင်တော့ဟိုလက်ခံလို့မရဘူးမဲယုံမဖွင့်ခင်မှာကြိုတင်မဲတွေကကြိုပြီးတော့ရောက်ရမယ်မတိုင်ခင်မှာသူကရောက်နေရမယ်ပြီးရင်စည်ရင်းတွေဆိုတာကတ်ထားပြီးသားဖြစ်ရမယ်ဟိုအတိတ်ဘယ်ဟာဒီလိုမျိုးဘာကြောင့်အဲ့လိုမျိုးလောက်ရလဲဆိုတော့ဥပဒေမှာအကြောင်းအရာကသူဟိုအကြောင်းရှိတယ်အဓိကတော့ဒီလိုမျိုးလူတွေမဲလာပေးတဲ့ခါကြလို့ရှိရင်ဒီကြိုတင်မဲစည်းရင်းမှာပါတဲ့လူတွေကိုကျွန်တော်တို့ဒီမဲပေးပိုင်ခွင့်စည်းရင်းမှာပေါ့နော်အကုန်လုံးကဒါမဲပေးပြီးသူအနေနဲ့ကျွန်တော်တို့ကဟိုတစ်တွေလောက်ထားပြီးသားဟိုဖြစ်နေရမယ်ဒီတော့မှသာကြိုတင်မဲပေးထားပြီးသားလူတယောက်ကနောက်တစ်ချိန်ပြန်လာတယ်ဆိုရင်ကျွန်တော်တို့ချက်ချင်းဒီမှာသိနိုင်မယ်အဲ့ဒီအတွက်ကိုမဲယုံမဖွင့်ခင်မှာမဲလက်မှတ်တွေလာပေးပါဆိုပြီးတော့မှဒါသူတို့လှုပ်ထားတဲ့ကိစ္စအခုလိုအဲ့လိုဖြစ်တဲ့ခါကျတော့လောလောဆယ်အချိန်ထိကတော့ဟိုတက်ဆိုင်ရာဟိုနိုင်ငံရေးပါတီတွေရဲ့ကိုယ်စားလှယ်တွေပေါ့အမတ်လောင်းတွေရဲ့ကိုယ်စားလှယ်တွေနဲ့တက်ဆိုင်ရာမဲယုံမှုတွေနဲ့ဘယ်လိုဖြေရှင်းလဲတော့ကျွန်တော်တို့မသိဘူးဒါပေမဲ့ဥပဒေအရဆိုရင်တော့ဒါမျိုးတွေကတော့ဟိုလုပ်ခွင့်မရှိဘူးပေါ့နော်အဲ့တော့ဒါနဲ့ပတ်သက်လို့ကိုစိုးမြင့်ကောဘယ်လိုနားလဲလဲကျွန်တော်ထင်တယ်တချို့မဲဆန္ဒကျွန်တော်တို့ရတဲ့ဟိုသတင်းတွေထဲမှာလည်းမဲဆန္ဒယုံမဲယုံတွေမှာတော့ဒီမဖွင့်ခင်မှာပေါ့မနေ့6နိုင်မဖွင့်ခင်မှာအဲ့ဒီကြိုတင်မဲပေးထားတဲ့ဟာတွေရောက်တယ်လို့တော့ပြောတယ်ဆိုတော့ဘာကြောင့်နောက်ကျလဲပြီးတော့ဘယ်လိုလုပ်မလဲဆိုတာတော့ရွေးကောက်ပွဲကော်မရှင်ပေါ်မှာလည်းမူတည်တယ်လို့ဝင်ပြီးပြိုင်တဲ့ပါတီတွေကဘယ်လိုလုပ်မလဲပေါ့ဥပမာအဖြစ်ဟိုစယူတဲ့ဟိုကနောက်ကျတော့ဒါမှမဟုတ်လဲအချိန်ကိုက်မဖြစ်တာလားပေါ့နော်အဲ့ဒါမျိုးလို့ရှိဒါပေမဲ့တချို့ဟိုမရောက်တဲ့မဲဆန္ဒမဲယုံတွေရှိတယ်လို့6နိုင်မတိုင်ခင်မှာရောက်တဲ့မဲယုံတွေလည်းရှိမှာပါမှန်ပါတယ်ဟုတ်ကဲ့အဲ့တော့နောက်ဟိုတနေရာမှာဆိုရင်ထူးထူးခြားခြားကျွန်တော်ကြားတာပေါ့နော်ထူးခြားခြားအမြောက်ကလာကဒါမဲယုံနံပါတ်24မှာဆိုရင်ဒီမဲယုံတာဝန်ရှိတဲ့လူတယောက်ကပြောတယ်တဲ့ဒီသက်သေကလက်မှတ်မပါဘူးဆိုရင်ပေါ့မဲပေးခွင့်မရှိဘူးဆိုပြီးတော့မှကျွန်တော်သတင်းတောက်ကအဲ့ဒါသတင်းပို့တယ်အဲ့တော့ဒါကတော့ဟိုတေချာ confirm ဖြစ်အောင်ပြောတဲ့လူကဘယ်သူတကယ်ပဲအဲ့ဒီမဲယုံမှာသူအဲ့ဒီအတိုင်းကျင့်သုံးလားမကျင့်သုံးဘူးလားဆိုတာကတော့ဟိုကျွန်တော်တို့လောလောဆယ်မသိသေးဘူးတကယ်လို့သာအဲ့လိုမျိုးလုပ်တယ်ဆိုရင်ကိုဆွေးမြစ်ဘယ်လိုဖြစ်မှာလဲသူကကွာဟာချက်တော့ရှိတယ်ကျွန်တော်မြင်တာလေဟိုအထက်နဲ့အောက်ပေါ့နော်တကယ်ဟိုရွေးကောက်ပွဲကော်မရှင်ကချမှတ်ထားတဲ့ဟာပြောလိုက်တဲ့ဟာနဲ့တကယ်လက်တွေ့မှာမဲယုံမှာတာဝန်ရှိတဲ့လူကပြောတာလှုပ်တာနဲ့တော့ကွာဟာချက်တွေကတော့ရှိတယ်အနေနဲ့များပေါ့နော်ဒီလက်မှတ်မပါဘဲနဲ့တကယ်ကျတော့လက်မှတ်ဒီလက်မှတ်ရဲ့အတိတ်ပဲဟိုကဘာလဲသူကမှတ်ပုံနေအောင်ပြကြရမလို့ဘူးဒါနဲ့မဲပြီးလို့ရတယ်မှန်တယ်ပေါ့နော်ဒါပေမဲ့လည်းဒီဟာကိုနဲ့ကူကပြဿနာရှိနေတယ်မနေ့ကလည်းဒါပြောပြီးဒါကိုကပြဿနာရှိမနေ့ညဆိုရင်ဒါဒီနံပါတ်ဒီ slip အပြအတူတွေကြီးပဲဟုတ်တယ်တယောက်တည်းမှာ38ခုဖြစ်နေတယ်ဟုတ်လား38ခုဖြစ်နေတယ်ဟုတ်ကဲ့အဲ့ဒါနဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကချက်ချင်းဟိုဒါဟိုကြေညာချက်တွေထုတ်ပြီးတော့ဒီလိုမျိုးတူတာတွေရှိရင်ပြောကြပါဆိုတာကဒီလိုမျိုးအပေါ်ကနေပြောလိုက်တဲ့ဟာနဲ့အောက်ခြေမှာဖြစ်တဲ့ဟာနဲ့ကွာဟာချက်တွေအဲ့တော့ကျွန်တော်တို့ကြည့်ရမှာဒါကျွန်တော်လည်းတတ်နိုင်တယ်မှာတော့အခုကိုနဲ့ဆက်ဆက်နေတဲ့ဟာတွေကိုစောင့်ကြည့်ဖို့ပြောထားတာနံပါတ်1ကကျွန်တော်တို့တနိုင်ငံလုံးအတိုင်းအတာရစနစ်တကျနဲ့ဟုတ်ကဲ့ညစ်ပြီးတော့ဟုတ်ကဲ့ညာတာလားဒါပေါ့ညစ်ပြီးတော့ညာတာလားပြင်ဆင်ပြီးတော့ညာတာလားဒါမှမဟုတ်ဟိုဖြစ်တတ်တဲ့အတိုင်းပေါ့နော်ကိုနာဒီနာလေးမှာဖြစ်တယ်ဒီနာမှာဖြစ်တယ်ဆိုတဲ့ဟာလားအဲ့ဒါကိုကျွန်တော်တို့သေချာကြည့်ရလိမ့်မယ်တကယ်လို့တနိုင်ငံလုံးအတိုင်းအရကြိုတင်ကြံစီပြင်ဆင်ပြီးတော့ညစ်တယ်ဟုတ်ကဲ့ညာတယ်ဆိုရင်တော့အဲ့ဒါရွေးကောက်ပွဲတရားမျှတမှုရဲ့
ဒီဖြစ်လာမဖြစ်လာဆိုမှကျွန်တော်တင်တဲ့မိကုန်းအများကြီးမေးစရာရှိတယ်ဒါမှမဟုတ်ဘူးဒါဟိုမှာလည်းဖြစ်တတ်တယ်ဒီမှာလည်းဖြစ်တာပါဟိုရေဘူးကအပြင်ကတော့မဖြစ်ပါဘူးဆိုရင်တော့လေဒါဒီရွေးကောက်ပွဲရဲ့ဟို fee ပေါ့နော်မလွတ်လပ်ဘူးဆိုတဲ့ဟာကဒါမဖြစ်လာဘူးတကယ်လွတ်လပ်လုပ်တယ်ဆိုတဲ့ပေါ့အဲ့ဒါတော့ကျွန်တော်တို့ကြည့်ရလိမ့်မယ်နဲ့တင်တယ်မှန်တယ်နောက်အခုကျွန်တော်တို့မိတ်ဆွေတချို့အခုဒီကိုစွမြင့်တို့အင်္ဂလိပ်ပိုင်းအစီအစဉ်ရက်ကူရေးမှာအပြင်ကိုရောက်လာတော့စကားတွေပါပြောကြည့်တော့သူတို့နားမလည်နိုင်တာတခုကမနေ့နဲ့ဟိုတနေ့ကပေါ့နော်6ရက်နဲ့9ရက်နေ့မှာဟိုရက်ဝေးသွားမဲ့လူတွေခရီးထွက်ဖို့ရှိတဲ့လူတွေဟိုအလုတ်တာဝန်ရှိတဲ့လူတွေအကုန်လုံးကြိုတင်မဲပေးကြတယ်ဝန်ထမ်းတွေဆိုအများပြားပါတယ်ဒါပေမဲ့အဲ့ဒီမှာထူးခြားတာတခုကလက်သန်းတွေကိုမှင်မတို့ဘူးလက်သန်းတွေကိုမှင်မတို့ဘူးဆိုတာဒါကဘာဖြစ်လို့ဒါမတို့ရတာလဲနောက်ပြီးတော့အဲ့လိုမတို့တဲ့အတွက်ဘာတွေများဖြစ်လာနိုင်တယ်လဲကိုဆိုပြပြောကြည့်ပါအဲ့ဒါအမှန်ပဲကျွန်တော်အမေကအသက်ကြီးတဲ့အခါကျတော့ကျမ်းမာရေးလည်းမကောင်းတဲ့အခါကျတော့သူကကြိုတင်မဲပေးရတယ်မနေ့ကဟုတ်ကဲ့ကျွန်တော်မေးကြည့်တယ်အမေဟိုဟာလက်သန်းမှာမှင်တို့လားလက်မှာမှင်တို့လားပေါ့မတို့ဘူးတဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီဟာကမှင်တို့တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲကျွန်တော်တို့နောက်တစ်ခါမဲကိုထပ်ပြီးတော့မပေးရအောင်ဆိုအဲ့တော့ကျိုးတွေမပေးဘူးဆိုတော့ကျိုးတွေမှင်မတို့ဘူးဆိုတော့အဲ့ဒီမှာဘယ်နေရာမှာဘာဖြစ်နေလဲအဲ့ဒါတော့မသိဘူးနောက်တစ်ခါကျွန်တော်မနေ့ကပြောတဲ့အတိုင်းကျွန်တော်ကိုမှင်တို့လားမတို့လားမဲမဖို့မဲယုံတဲ့အဝယ်မှာစစ်ရမဲ့လူကမဲဟိုမဲယုံလုံခြုံရေးဆိုတဲ့ဟာစစ်ရမဲ့လူကစစ်ကိုမစစ်တာဆိုတော့တရားဥပဒေကဒါဟိုဝင်ပြီးတော့မဲပေးလို့ရတဲ့ဟိုလူတိုင်းတော့လည်းမရဘူးပေါ့နော်ဒါပေမဲ့ဟိုပပနက်နက်လေးနဲ့စီစဉ်ထားတယ်ဆိုရင်မဲပြီးလို့ရနိုင်တဲ့အနေအထားတောင်မှရှိနေပြီတစ်ခါသုံးခါပေါ့နော်ဆိုတော့အဲ့ဒါတွေကတော့ကျွန်တော်တင်တယ်ကျွန်တော်တို့တော်တော်ကြီးကိုစောင့်ကြည့်ကျွန်တော်တင်ပါတယ်ဒီရွေးကောက်ပွဲကိုစောင့်ကြည့်နေတဲ့လူတွေဒီအချက်တွေကိုသူတို့မှတ်ထားမှာပဲလို့ကျွန်တော်မြင်တယ်မှန်ပါတယ်နောက်တစ်ခုကအဲ့ဒီကြိုတင်မဲကိုဘာဖြစ်လို့အဲ့လိုမျိုးကျွန်တော်တို့ကမေးရလဲဆိုတော့အကြောင်းရင်းကဟိုနိုင်ငံတကာမှာရောက်နေတဲ့ကျွန်တော်တို့ဟိုနိုင်ငံသားတွေကအများကြီးပေါ့နော်မနေ့တော့ကျွန်တော်တို့ပြောကြတယ်သိနေရှိတယ်ဒါပေမဲ့တကယ်မဲပေးတာကတော့3000ပတ်ဝန်းကျင်လောက်ပဲရှိတယ်ဒါပေမဲ့ဒီဥစ္စာပေါ့နော်ပြည်တော်စုရွေးကောက်ပွဲကော်မရှင်ကကြိုတင်မဲစာအိတ်ခေါ်တာပေါ့လူ3သန်းစာသူကရိုက်ထားတယ်ဒါကကျွန်တော်ကတိတိကျကျစင်းနေပြောတာ3သန်းစာဆိုတဲ့ခါကျတော့တကယ်လက်တွေ့မှာအခုသူတို့မကြေညာသေးဘူးကြိုတင်မဲဘယ်လောက်ပေးပြီးသွားပြီလဲဆိုတာသူတို့မကြေညာသေးဘူးကြေညာပြီးဆိုကျွန်တော်တို့ကသိရလိမ့်မယ်ဆိုတော့ကျွန်တော်ထင်တယ်အရေးအတွက်တော်တော်ကိုများမှာပဲအဲ့လိုများတဲ့ဟာကြီးကခုနကလိုပေါ့မှင်လည်းမသုတ်မှတ်လည်းမမှတ်ထားဆိုတော့အဲ့ဒီမဲအရေးအတွက်ပေါ့နော်လူအရေးအတွက်ကိုကျွန်တော်ဆိုလိုတာပါဒီလူအရေးအတွက်ကြီးကတစုံတရာမှားယွင်းမှောက်မှားမှုတွေဖြစ်ရင်မဲရက်လက်တွေကရောမပြောင်းနိုင်ဘူးလားဟုတ်ကဲ့2010မှာတော့ကျင်းနေပဲလေ2010ကတော့ကြိုတင်မဲရလုံးဝပြဿနာကိုအကြီးဆုံးဖြစ်ခဲ့တာပေါ့နော်ကြီးပြဿနာတွေထဲမှာပြဿနာအကြီးဆုံးပေါ့2015မှာကြိုတင်မဲရပထမပိုင်းမှာပြဿနာမဟုတ်ဘူးပထမပိုင်းမှာသူကမဲပေးမဲ့လူတွေရဲ့စည်ရင်းက voters list ကပြဿနာဖြစ်နေတာအခုနောက်ပိုင်းအခုနီးလာတဲ့အများမနေ့ကတနေ့ကဒီနေ့အဲ့ဒီမှာအထူးသဖြင့်ပြည်ပမှာမဲပေးတဲ့ကြိုတင်မဲတွေပြဿနာတက်လာပြီဟိုမလေးရှားပေါ်မဲ့ဟာကဟိုဥရောပရောက်လို့ရအောင်အဲ့လိုမျိုးတွေဖြစ်ကုန်ပြီပြီးတော့အခုလည်းအခုဒါကြိုတင်မဲပေးတယ်အိမ်ကြီးလိုက်ကောက်တယ်ဒါပေမဲ့ဟိုမှင်တုတ်တာမရှိဘူးဆိုတော့အဲ့ဒီဟာတွေကတော့ကျွန်တော်ထင်တယ်အခုကြိုတင်မဲကိစ္စကလည်း2015မှာအတိုင်းအတာထူးပြီးတော့ပြဿနာဖြစ်လာပြီလို့ကျွန်တော်ပြောလို့ရတယ်မှန်တယ်အဲ့ဒါနဲ့ပတ်သက်ရင်ကျွန်တော်ကိုယ်တိုင်လဲဟိုရှေ့1လ2လလောက်တော့ကျွန်တော်လဲမှားခဲ့တာပဲဘာမှားခဲ့လဲဆိုတော့အဲ့ဒီမှာကျွန်တော်ကိုဟိုမေးကြတာပေါ့နော်ကြိုတင်မဲကပြဿနာဖြစ်လာနိုင်သေးသလားကျွန်တော်ကလည်းဒါပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့စကားကိုယုံစားမိတယ်သူကဘာပြောလဲဆိုတဲ့ခါကျတော့ခင်ဗျားတို့မပူပါနဲ့ပေါ့အခုဒီချိန်မှာဆိုရင်ကြိုတင်မဲကြောင့်ပြဿနာမဖြစ်စေရပါဘူးပေါ့အဲ့တော့ကြိုတင်မဲပေးပိုင်ခွင့်ရှိတဲ့လူတွေရဲ့အနေအထားကိုပေါ့နော်ဘလို့လူတွေမှသာပေးပိုင်ခွင့်ရှိတယ်ဆိုတာကိုသူတို့တိကျပြဋ္ဌာန်းထားတယ်အဲ့ဒီတိုင်းကိုဖြစ်စေရမယ်တစ်ချက်နောက်နှစ်ချက်ကဘာလဲဆိုတဲ့ခါကျတော့အဲ့ဒီကြိုတင်မဲပေးတဲ့စီမှာလဲပွင့်လင်းမြင်သာမှုရှိရမယ်အခုကျွန်တော်တို့ရိုးရိုးမဲပေးသလိုပေါ့စောင့်ကြည့်မှုတွေပါရှိစေရမယ်ဆိုပြီးပြောထားတဲ့ခါကျတော့ကျွန်တော်အဲ့တော့ယုံကြည်ပြီးတော့တိတ်မပူကြပါနဲ့ပေါ့ပြည်လူထုကိုကျွန်တော်ပြောမိတယ်အခုတော့ကျွန်တော်အဲ့ဒီတော့သုံးသပ်ခဲ့တာမှားပြီဆိုတာကျွန်တော်အခုတော့ကျွန်တော်ကိုယ်တိုင်ဟိုဝန်ခံရမယ်ဆိုတဲ့သဘောဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒါနဲ့ဆက်တည်းပဲအခုဒီနေ့ညနေဆိုရင်မဲရီတွက်တဲ့ကိစ္စတွေပါလာတော့မယ်ဆိုတဲ့ဟာကျွန်တော်ကကြိုတင်ပြီးတော့ပေါ့နော်အဲ့ဒီဟို2020အတွေ့အကြုံနဲ့ကျွန်တော်ကြိုတင်ပြီးတော့ဟိုပြောပြချင်တာတချို့ရှိတယ်အဲ့ဒါဘာလဲဆိုတော့2020တုန်းကလည်းအခုလိုပဲဒီအောက်ခြေမဲယုံတွေအကုန်လုံးမှာဒီမဲရီတွက်တာကိုပွင့်လင်းမြင်သာမှုရှိနဲ့ဒါရီတွက်ခွင့်ပေးထားတယ်တကယ်လဲအခွင့်အရေးကနိုင်ငံရေးပါတီတွေရဲ့ကိုယ်စားလှယ်တွေအမတ်လောင်းကိုယ်စားလှယ်တွေကအဲ့ဒီအချိန်ကတော့အခွင့်အရေးပြည့်ပြည့်ဝရတယ်ဥမဲပေးတဲ့အချိန်မှာတော့အခွင့်အရေးပြည့်ပြည့်ဝမရဘူးဘာမရလဲဆိုတော့မဲလာပေးတဲ့လူတွေကဘယ်သူမှဘယ်ဝါမှသူတို့လည်းစစ်ပိုင်ခွင့်မရှိဘူးအမှန်တော့စစ်ပိုင်ခွင့်ရှိရမှာပေါ့နော်သူတို့စစ်ပိုင်ခွင့်မရှိဘူးအခွင့်အရေးမရဘူးဒါပေမဲ့ညနေဆိုရင်တော့ရတယ်ဘာလို့ဆိုသူတို့အရှိမအကုန်လုံးကရီကြတာကိုရီလို့ဒီစုံတစ်ခုကလွဲသွားတယ်မှားသွားတယ်ဆိုရင်လည်းသူတို့တွေကဝေဖန်ခွင့်ထောက်ပြခွင့်တွေရှိတယ်2010တုန်းကကြတော့နိုင်ငံရေးပါတီအများစုကဟိုဝင်ပြီးတော့ပြန်ရတာပြည်ခိုင်ဖြိုးကလွဲရင်သူတို့မှလူအင်အားလည်းမရှိဘူးဆိုတော့အဲ့ဒီ
မဲဆန္ဒနယ်မြေတစ်ခုမှာသူ့အတွက်ပေါ့နော်မြို့နယ်အဆင့်လောက်ဆိုရင်ပဲမဲယုံမှာကအမှယာနဲ့ချီရှိနေရင်သူလူမထားနိုင်ဘူးအဲ့ဒီခါကျတော့မဲစင်းတွေကဘလို့တက်သွားလဲဆိုတာသူတို့တွေကောင်းကောင်းမသိနိုင်ဘူးအဲ့တော့အဲ့ဒီချိန်တုန်းကအဓိကပြဿနာပေါ်တာကအောက်ခြေမဲယုံတွေမှာမဟုတ်ဘူးမြို့နယ်မဲယုံတွေမှာမြို့နယ်မဲယုံတွေမှာဟိုဘာဖြစ်တယ်လဲဆိုတော့မြို့နယ်မဲယုံတွေမှာမဲရီတွက်တဲ့စနစ်ကိုတေးသေးချာချာအစိုးရကမပြောထားဘူးအခုဆိုရင်သူတစ်ချိန်လုံးသူကဖိတ်ခေါ်နေတယ်ကျွန်တော်တို့ကတော့အမြဲအာယုံစိုက်တယ်ဘာလို့ဆို2010ကြုံထားတာဘူးအဲ့သူကဘာလဲဆိုတော့မဲယုံတွေလာပါလွတ်လပ်စောင့်ကြည့်လို့ရပါတယ်ဘာညာတစ်ချိန်လုံးသူပြောနေတယ်ဒါပေမဲ့မြို့နယ်ကော်မရှင်ရုံးမှာလွတ်လပ်စောင့်ကြည့်လို့ရပါတယ်ဆိုတဲ့ဟာကိုတော့ပြောတာဒီနေ့ချိန်ကြီးကျွန်တော်မကြားသေးဘူးနောက်ပြီးတော့မှမြို့နယ်ကော်မရှင်ရဲ့ဖွဲ့စည်းပုံပေါ့ဘယ်လိုပုံစံဖွဲ့စည်းပြီးတော့မှမဲကိုဘယ်လိုရည်တွက်မယ်ကောက်လုပ်မယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့မကြားဘူးဘာလို့ဆိုနိုင်ငံတကာမှာရှိတာကတော့လောလောဆယ်အချိန်ထိပေါ့နော်2မျိုးလောက်ပဲရှိတယ်တစ်မျိုးက electronic vote နဲ့ဆိုရင်တော့သူကရည်ဖို့မလိုတာမဲတစ်ခုထည့်လိုက်ပြီးဆိုတာနဲ့သူသက်ဆိုင်ရာမဲကို electronic စနစ်နဲ့သွားပြီးဆိုရင်စစ်လိုက်တာနဲ့ကိုသူကပေါ်နေပြီဘယ်သူကဘယ်လောက်ရတယ်ဆိုတဲ့ဥစ္စာဒါမလိုဘူးပေါ့ဒါပေမဲ့ကျွန်တော်တို့လိုပဲမဲလက်မှတ်နဲ့နံပါတ်တွေနဲ့စက်ကူတွေနဲ့သုံးတဲ့တိုင်းပြည်တွေမှာကတော့ဥမာထိုင်းလိုတိုင်းပြည်ကမ္ဘောဒီးယားလိုတိုင်းပြည်မှာဆိုရင်ရှိတုံးပဲဒါပေမဲ့သူတို့မှာကြတော့ဟိုဒီရုပ်ောက်ပွဲတွေအချိန်ချင်းလုပ်တဲ့ခါကျတော့သူတို့ကပွင့်လင်းမြင်သာမှုရှိသွားပြီအဲ့ဒီတော့ညနေဆောင်ပြီးဆိုရင်သူတို့စီမှာကအဲ့ဒီမြို့တော်ခမ်းမလိုပါလို့မှာမဲတွေစုစည်းတယ်လို့ခေါ်တာပေါ့မဲတွေစုစည်းတဲ့ခါကျတော့ရည်တွက်စရာမဲဟာမြန်မာနိုင်ငံမှာဆိုရင်တစ်ခုပဲရှိတော့တယ်အဲ့ဒါကမဲဆန္ဒနယ်ပြင်ပကကြိုတင်မဲလက်မှတ်အဲ့ဒါတစ်ခုပဲရှိတော့တယ်အဲ့ဒါကလည်းညနေ4 နာရီမတိုင်ခင်သူ့စီကိုရောက်မှသူကအဲ့ဒါရည်ရမှာအဲ့ဒါလောက်ပဲနည်းနည်းလေးပဲအဲ့ဒီဥစ္စာကိုရည်တွက်ပြီးတာနဲ့အောက်ခြေမဲယုံအသီးသီးကရောက်လာတဲ့အထုပ်ရယ်စာရွက်တွေရယ်အထုပ်တွေရယ်စာရွက်တွေအထုပ်တွေကတော့တကယ်တော့သိမ်းယုံပဲဘာမှလုပ်เสียမလို့အဲ့စာရွက်တွေကိုပဲဒီဘုံမှာဖြစ်စေတနေရာမှာဖြစ်စေရေးမှတ်ပြီးတော့မှရည်တွက်တဲ့လုပ်ငန်းစဉ်ကိုခေါ်တာအဖြေ result ကအဲ့ဒီအချိန်မှာမှဟိုကျွန်တော်တို့ကဟိုသိရမှာဟိုဒီတိုင်းပြည်လုံးသိနိုင်တာပေါ့နော်ဆိုတော့အဲ့ဒီ result ကိုရည်တွက်တဲ့စီမှာ2010တုန်းကဆိုရင်တော့ဘလို့မှအပွင့်လင်းမြင်သာမှုမရှိလိုက်တာမှကိုယ်စလဲမပြောနဲ့ပြည်သူလူထုမပြောနဲ့အမတ်လောင်းကိုယ်တိုင်တော်မှဟိုမလှမ်းမကမ်းမှာဘီယာဆိုင်တို့လက်ဖိတ်ဆိုင်တို့မှာထိုင်ဆောက်ရတဲ့ဘောကသူ့ကံကြမ္မာအဲ့ထဲထဲမှာဘလို့ဖြစ်နေတယ်လဲဆိုပြီးတော့မှအဲ့ဒီနီးနဲ့ဟိုမဲလက်မှတ်တွေကိုဟိုဘလို့လဲလိုသလိုရည်သွားတဲ့ဟာတွေပေါ့နော်တညလုံးအဲ့ဒီထဲမှာပဲထားပြီးတော့ရည်တဲ့အခြေအနေတွေကဖြစ်ပေါ်ခဲ့ဘူးတဲ့အဲ့တော့ဟိုကျွန်တော်တို့ဆိုလိုတဲ့သဘောကဒီနေ့ဒါ2015အရန်အရေးကြီးတဲ့ရွေးကောက်ပွဲမှာရှေ့မှာလဲဒီလိုပေါ့နော်ဟိုဘယ်လိုခေါ်လဲအစင်မပြေတာတွေအများကြီးဖြစ်ခဲ့ပြီအခုချိန်ထိလည်းဖြစ်နေတော့မဲ့ဒါတွေကနောက်ထပ်ဘာဆက်ဖြစ်လဲမသိသေးဘူးမသိသေးတဲ့အချိန်မှာဒီမဲရီတွက်မှုနဲ့ပတ်သက်ပြီးတော့မှညနေဆောင်အချိန်မှာရီတွက်တဲ့ဟာကိုပွင့်လင်းမြင်သာမှုရှိနဲ့ဒါရီတွက်သင့်တယ်လို့တော့ကျွန်တော်တို့ထင်တယ်အဲကိုဆိုမိအတွေ့အကြုံအရနိုင်ငံတကာမှာဟောပါဘယ်လိုမျိုးရီတွက်ကြလဲနောက်ဆုံး finalize လုပ်တာတော်တော်များများတော့မှအိန္ဒိယလိုနိုင်ငံမျိုးတော့မှသူက computerized နဲ့ digital ဖြစ်နေတာဟုတ်ကဲ့ဆိုတော့ဟိုရီတွက်တယ်ဟိုတိတိကျကျပဲဟိုမှာစင်းရင်ကဘယ်သူကမဲပေးမယ်အဲ့ဒီဟာကိုလာပေးတယ်ဆိုတော့သိမ့်ပြဿနာမရှိဘူးဘယ်နေရာမှာပြဿနာရှိဘူးဒါပေမဲ့သူတို့လည်းပြဿနာမရှိဘူးလဲဆိုသူတို့လည်းရှိတာပေါ့ဥပမာအပြင်သူတို့တချို့ဒေသတွေမှာအထူးသဖြင့်ဒီမငြိမ်တဲ့ဒီလုံခြုံရေးမကောင်းတဲ့ဒေသတွေမှာဆိုရင်ဘယ်လောက်ထိတောင်ရှိလဲဆိုရင်မဲဘုံကိုတောင်ဒါမဲယုံကနေအထွက်မှာဟုတ်ကဲ့ဒါတနက်ပြပြီးတော့လူပြေးတာဘာလို့ကိုပါတီရှုံးတော့မယ်ကိုကန်ဒီဒေးကိုယ်စားလှယ်ရှုံးတော့မယ်ဆိုအဲ့လိုမရှိဒါပေမဲ့ဒီလိုမျိုးလောက်တော့လုံးဝမဆိုးတာကဘာလဲဆိုတော့အခုကအစကတည်းကရင်တကိုးလို့ဖြစ်နေတာဟုတ်ကဲ့အစကတည်းကမဲပေးတဲ့လူစင်ရင်းတဲ့ဟိုပြဿနာတွေအခုကျွန်တော်တို့မှာနော်အခုဒါဟိုကြိုတင်မဲရောဆိုတော့အဓိကကတော့ကျွန်တော်မြင်တာကတော့လေဟုတ်တယ်အဓိကအကြောင်းလဲပါတာပေါ့အဓိကဆိုတာဗာလဲခေတ်ဆက်ဆက်ကဖြစ်နေကြတာဒါပေမဲ့လုံပုံကင်မုံတွေမှာလဲကျွန်တော်တင်နေအရန်အားနေတယ်အားနေတယ်ဒီကြားထဲမှာအခုချိန်ဒီတန်တရားရှိသေးတယ်ကျွန်တော်တို့တေချာစောင့်ကြည့်ရမှာကဒါကသမင်တက်တဲ့ညစ်တာလားမှန်တယ်သမင်တက်တဲ့ကြံစီထားတာလားဒါပေါ့သမင်တက်တဲ့ဟပေးထားတာလားညစ်လို့ရအောင်မှန်တယ်အဲ့ဒါဒီကျွန်တော်တို့ကြည့်ရမယ်နဲ့တင်တယ်ကျွန်တော်တင်တယ်မှန်ပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေကဟိုဒါသတင်းမီဒီယာလုပ်ငန်းလုပ်နေတဲ့လူတွေဆိုတဲ့ခါကျတော့ဘယ်တော့မှဟိုမတရားကျွန်တော်တို့ဆွဆွဲလေးမရှိကြဘူးအထောက်ထားခိုင်ခိုင်လုံလုံတွေ့တဲ့ခါကျတော့မှဒါကျွန်တော်တို့ပြောလေးပြောထားရှိကြမှာပေါ့အဲ့တော့အခုနောက်ဆုံးအနေထားရောကိုဆွေးမြတ်တိတော့ဆိုရင်ဒီနာမည်ကြီးတွေပေါ့နော်ဒီတိုင်းပြည်ရဲ့ခေါင်းဆောင်တွေပါတယ်လဲတော်တော်လေးမဲပေးကြတယ်ဘယ်သူတွေတော့ပေးပြီးကုန်ပြီလားအခုဟိုဟာကျွန်တော်မနေ့ကပြောတဲ့တက်မှာလဲအတိုင်းတာထူးတယ်ပါဒေါန်ဆန်းစုကြည်မဲပေးပြီးဗဟန်းမှာနောက်ပြီးတော့ကာကွယ်ရေးဦးစီးချုပ်မဲပေးပြီးနေပြီးတော့မှပြီးတော့ဒုသမရလာရှိုးမှာဒေါက်တာဆမ်မော်ကန်လာရှိုးမှာပေးပြီးကျွန်တော်အခုချိန်ထိတော့သမရမဲပေးပြီးတော့ကျွန်တော်မကြားသေးဘူးပေါ့နော်ဒါပေမဲ့ဟို celebrity တွေဟိုအဆိုတော်တွေတော်တော်များများရုပ်ရှင်မင်းသမီးတွေမင်းသားတွေတော့မဲပေးပြီးခင်ဗျဆိုတော့မဲပေးတဲ့လူတွေရဲ့ဒီစိတ်ဝင်စားမှုနဲ့မနှက်ပိုင်းပေါ့အထူးသဖြင့်မနှက်ပိုင်းတော်တော်များများစိတ်ဝင်စားမှုနဲ့မဲပေးတဲ့ဟာတော့လေဟိုတော်တော်ဟိုတက်ကြွမှုရှိတယ်ပေါ့နော်ကျွန်တော်တို့လုပ်ထားတဲ့စစ်တမ်းကောက်ထဲမှာလဲမဲပေးတဲ့လူဦးရေရဲ့ဒီယာဂိုင်နှုန်းကမြင့်မယ်လို့
ကျွန်တော်တို့ခံမှန်းထားတာရှိတယ်81နဲ့85ရာခိုင်နှုန်းကမဲပေးမယ်ဆိုတော့အကောင်းမြင်တယ်လူတွေကစိတ်ဝင်စားတယ်တက်ကြွတယ်မဲပေးရမယ်ဆိုတာသိတယ်ဒါပေမဲ့တစ်ဖက်မှာလည်းမနေ့ကလည်းပြောပါတယ်အတိုင်းအတာတစ်ခုထိဘယ်သူမဲပေးရမယ်ဆိုတာဟိုတေချာမသိတဲ့လူတွေလည်းရှိတယ်အဲ့ဒီရာခိုင်နှုန်းကဟိုဒီရွေးကောက်ကိုယ်စားလှယ်တွေရဲ့အသေးစိတ်ကိုသိတဲ့မဲဆန္ဒရှင်ကဒါရာခိုင်နှုန်းနည်းသေးတယ်ဟိုနိုင်ငံရေးပါတီလောက်ကိုပဲသိတယ်ပြီးတော့မဲပေးရမယ်ဆိုတာကိုသိတယ်မဲပေးခြင်းတယ်ဆိုတာကိုလည်းသိတယ်အဲ့ဒါပဲရှိတယ်အဲ့တော့ဟိုခုနကတော့ပြောသလိုကိုစိုးမြင့်တို့ကတော့ဒါစစ်တမ်းကောက်တော့ထွက်လာတဲ့ရာခိုင်နှုန်းပေါ့နော်အဲ့တော့အဲ့ဒါကတော့ဟိုတွေ့ရတာဒါတိကျခိုင်မာမှုရှိတယ်ကိုဘယ်လောက်တော့ကောက်တယ်အဲ့မှာဆန္ဒပေးတဲ့လူဘယ်လောက်ကရာခိုင်နှုန်းဘယ်လောက်အခုကျွန်တော်တို့ပြဿနာတက်မှာကနောက်အရှိသဖြင့်မှတ်တမ်းတင်မဲ့အခုဒီ2015ရွေးကောက်ပွဲမှာမဲပေးပိုင်ခွင့်ရှိသူဘယ်လောက်ပေါ့နော်အဲ့ဒါကိုအခြေတည်ပြီးကျွန်တော်တို့ကတွေ့ရမှာဆိုတော့အခုဒီနေ့မဲပေးလာတဲ့လူဘယ်လောက်ဆိုတဲ့ဟာကအဲ့ထက်နည်းနေမဲပေးတဲ့လူနည်းမယ်ဆိုတဲ့အဖြေပုံစံမျိုးထွက်ရင်မှန်နိုင်ပါမလားကျွန်တော်ဟုတ်ကဲ့အန်ဒီမင်္ဂလာပါရှင်မင်္ဂလာပါရှင်အန်ဒီရဲ့နာမည်လေးနဲ့ပေါ့နော်ဒီနေ့ချက်ကိုလည်းပြပြပါအောင်ရှင်
constitution ခုနကကျွန်တော်တို့ဆွေးနွေးနေတဲ့ club တွေမှာပဲနိုင်ငံတော်သမ္မတယူအသိန်းစင်ကလည်းမဲပေးပြီးပြီဟုတ်ကဲ့အဲ့တော့တကယ် big names တွေပေါ့ big shots တွေကတော့ဒါမဲပေးပြီးပြီပေါ့နော်ဆိုတော့မဲပေးပြီးလို့အဓိကတော့ဒီချိန်ဆိုရင်ကျွန်တော်တို့ကကြည့်ရမှာလူဘလောက်လောက်ကမဲပေးလဲပေါ့ voter stand out လို့ခေါ်တာပေါ့နော်လူဘလောက်လောက်ကမဲပေးဘာဆိုတော့ဥမာမဲပေးတဲ့လူရာခိုင်နှုန်းက20ရာခိုင်နှုန်းပဲရှိတယ်30ရာခိုင်နှုန်းပဲရှိတယ်ဆိုရင်လည်းဒါလွတ်လပ်ပြီးတရားမျှတတယ်ဆိုတဲ့ရွေးကောက်ပွဲရဲ့စံနှုန်းထဲမှာပြဿနာတော့ရှိတယ်ဆိုတော့အခုလာတဲ့သတင်းအရာခုနပြောသလိုကတော့တကယ်ကျွန်တော်တို့စစ်တမ်းတွေရဆိုတော့ဒါမဲပေးမဲ့လူရာခိုင်နှုန်းများတယ်81နဲ့85ရာခိုင်နှုန်းလောက်ထိကိုရှိတယ်လို့ဒါကျွန်တော်တို့ကတော့စစ်တမ်းကြိုကောက်ထားတာပေါ့နော်လက်တွေ့မှာအခုဒါဝင်လာတဲ့တဲမှာဇီးကုန်းမဲယုံအမှတ်9မှာတဲ့50ရာခိုင်နှုန်းမဲပေးပြီးသွားပြီပေါ့နော်မနေ့10နာရီ10မိနစ်အထိပါလူသူက1480ရှိတာမဲပေးမဲ့လူအဲ့ဒီမှာ930မဲပေးပြီဆိုတာမနေ့10နာရီ10မိနစ်လောက်ထိမှာ50ရာခိုင်နှုန်းကမဲပေးပြီးသွားပြီပေါ့နော်နောက်ပြီးတော့ဒေါဘုံမှာလည်းအလားတူပဲဒေါဘုံမှာလည်းမဲပေးတာ50ရာခိုင်နှုန်းကျော်သွားပြီဒေါဘုံမျိုးနဲ့မနေ့17နာရီအချိန်မှာပေါ့နော်မဲဆန္ဒရှင်များ50ရာခိုင်နှုန်းကျော်မဲပေးပြီးဖြစ်တဲ့ကြောင်းနဲ့ဒီလေးလာစောင့်ကြည့်နေတဲ့သူတွေကနေပြောတယ်ဒေါဘုံမျိုးနဲ့မှာဆိုမဲဆန္ဒရှင်ပေါင်း42,500ရှိတာအဲ့ဒီမှာ50ကျော်ကမဲပေးပြီးပြီဆိုတော့ကျွန်တော်ထင်တယ်ကျွန်တော်တို့စစ်တမ်းကောက်ထားတဲ့အဖြေတွေလိုပဲပေါ့နော်မဲလာပေးတဲ့လူတွေရဲ့ရာခိုင်နှုန်းများမယ်လို့ဆိုလိုတာ50ရာခိုင်နှုန်းအထက်တော့ကျင်းတည်တဲ့လောက်တော့ရှိသွားပြီပေါ့လောလောဆယ်အရာပြောမယ်ဆိုရင်ပေါ့နော်ဟုတ်ကဲ့အဲ့တော့အခုဒီမှာဟိုထူးခြားတဲ့သတင်းတစ်ခုပေါ့ဒါမဲစင်းစာအုပ်မှားယွင်းမှုဆိုတဲ့သတင်းတစ်ခုပေါ့ပြည်သူ့လွှတ်တော်ထည့်ရမယ်မဲဆန္ဒရှင်စာအုပ်နဲ့တဲ့တိုင်းဒေသကြီးလွှတ်တော်ကိုထည့်ရမယ်စာအုပ်တအုပ်လုံးမှားပေးပြီးမှသိရသည့်အဖြစ်တာဂေတ၄မြောက်ရက်ကွက်မဲယုံ9မှာပေါ်ပေါက်ခဲ့ပါတယ်တဲ့မဲယုံ9ရဲ့မဲယုံမှုဒေါခင်ဝင်းကြီးကတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးသင်တန်းတွေပေးစဉ်ကဒီကိစ္စမျိုးကိုသင်တန်းပေးခဲ့တာမရှိလို့ဘယ်လိုလုပ်ရမယ်ဆိုတာမသိဘူးလို့မဇ္ဈိမကိုပြောခဲ့ပါတယ်တဲ့အဲ့တော့ဒီပြဿနာဘယ်လိုဖြစ်တယ်လဲဆိုတဲ့ခါကျတော့ကျွန်တော်တို့စီမှာဒီအကုန်ကြခန္ဓာတွေပါရှိတာပေါ့နော်ရှိတဲ့ခါကျတော့ကိုစိုးမြစ်ဒါရှေ့ပိုင်းရက်တွေမှာလည်းတစ်ချိန်မကပြောပြီးကျွန်တော်တို့ပြည်သူလူထုကပါတီလောက်ပဲအကြမ်းမြင်သိကြတယ်မဲပေးမယ်ဆိုတဲ့ဥစ္စာကလူတွေကိုတိတိကျကျမသိကြဘူးပြီးတော့မှနောက်အခုခက်တာကလည်းကျွန်တော်တို့ဒီမဲပေးတဲ့စနစ်ကအရင်ခစ်တင်တဲ့ကိုလုံးဝမတူဘူးတခါလဲတပြိုင်နက်ထဲမှာပေါ့နော်အဲ့ဒီမဲအနည်းဆုံးတော့အဲ့ဒီဗာလဲလွတ်တော်3ခုအတွက်ကို3ယောက်ရွေးပေးရတယ်နောက်တိုင်းသားဖြစ်မယ်နောက်ဒီတိုင်းသားမဲဆန္ဒနယ်မြေလည်းရှိမယ်ဆို4ခုတောင် तू ကပေးရတယ်ပေးရတဲ့ခါကျတော့ तू မှားတာပုံများလာတယ်ဒီအုပ်စုထဲမှာဘလောက်ဟိုအုပ်စုထဲမှာဘလောက်ဒီလိုတွေမှားတာများတဲ့ခါကျတော့ပြည်သူလူထုကအခက်ခဲဖြစ်တာပေါ့ဆိုတော့ဒါတွေကိုအများကြီးမဖြေရှင်းပေးနိုင်ရင်တော့မှဖြေရှင်းပေးမဲ့နီလန်းကတော့တကယ်တော့ရှိလို့ရတယ်အဲ့ဒါအဲ့နီးကဘယ်လိုလဲဆိုတော့မဲယုံတယုံဆိုရင်မဲယုံနဲ့တူအောင်ပေါ့ဥမာပြည်သူ့လွှတ်တော်အတွက်ဆိုရင်ဒါဘသူတွေပေါ့နော်ဒါဓာတ်ပုံလေးတွေပိုင်းနဲ့သူအကုန်လှုပ်ထားလို့ရတယ်ကိုစမြမရဘူးလားဒါရတယ်အဲ့ဒါလှုပ်ထားတဲ့ခါကျတော့မှလာတဲ့ပြည်သူတွေကအော်ဒါပြည်သူ့လွှတ်တော်အတွက်ဒါဒီမဲယုံနေမှာပဲဒါလိုက်သိချင်လဲသိပေါ့နော်ဒီကကြိုပြီးတော့သိမထားရင်လဲဒါအမျိုးသားလွှတ်တော်အတွက်ဆိုရင်ဘသူတွေပေါ့နောက်ပြီးတော့မှအမျိုးဘာလဲပြည်နယ်နဲ့တိုင်းလွှတ်တော်အတွက်ဆိုဘသူတွေပေါ့အဲ့လိုသိတဲ့အခါကျတော့မှသာမဲသွားပေးတဲ့ခါကျရင်လဲ तू ကပို့အဆင်ပြေမှာအခုဖြစ်သွားတဲ့ပုံကပြည်သူ့လွှတ်တော်ဆိုတဲ့ဘယ်လိုလဲဆန္ဒပြုခန်းထဲမှာပေါ့အဲ့ဒီမှာစာအုပ်တုပ်မှားပြီးတော့ပါလာတယ်အဲ့ဒီထဲမှာမှားပါလာတဲ့ဥစ္စာကတိုင်းဒေသကြီးပြည်နယ်အတွက်လွှတ်တော်အမတ်တွေပေါ့အဲ့ဒီဥစ္စာကိုဒီတိုင်းသူတို့ကဆန္ဒပြုခန်းမှာတယောက်ပြီးတယောက်ကိုဆုတ်ပြီးလက်မှတ်ဆုတ်ပေးလိုက်တယ်နဲ့တူတယ်ကြည့်ရတာဆုတ်ပေးလိုက်တဲ့ခါကျတော့ဆုတ်ပေးတဲ့လူလည်းတတိပြုမိပုံမပေါ်ဘူးဒီမဲလက်မှတ်တွေကိုဗာလဲပြည်နယ်လွှတ်တော်နဲ့တိုင်းလွှတ်တော်မှားတယ်ဆိုတာအဲ့တော့ဆန္ဒပြုတဲ့လူတွေကလည်းတတိထားမိတဲ့ပုံမပေါ်ဘူးအဓိကတော့ကျွန်တော်ထင်တယ်ကျွန်တော်တို့စီမှာအဓိကမဲပေးမဲ့လူတွေကပါတီဝဲကြည့်ပြီးမဲပေးမယ်ဆိုဒီမှာရှာလိုက်မယ်သူကပါတီဆိုတာတွေ့ပြီးဆိုရင်သူကထည့်ပေးလိုက်မှာပေါ့နော်လူနာမည်တွေတောင်ဖတ်မဲ့ပုံမပေါ်ဘူးအဲ့လိုမျိုးအမှားအကြီးကြီးဖြစ်သွားတာဟုတ်ကဲ့ဆိုတော့ဒါတွေကပြောမယ်ဆိုရင်နောင်မှာကျွန်တော်တို့ဒါဆင်ကျင်စရာတွေပေါ့အဲ့တော့ဒီလိုမျိုးဘယ်လောက်တောင်ဖြစ်တယ်လဲဘယ်လိုလဲဆိုတာတော့ကျွန်တော်တို့မပြောတတ်ဘူးအခုပဲအဲ့ဒီပေါ့တခုဝင်လာတာဒီအယောင်ဆောင်မဲထဲတာလူကသူ့နာမည်ဥမာဒေါ်လှတကယ်ကဒါပေမဲ့မတ်ဖြူဆိုပြီးတော့အမျိုးသမီးပဲဒါပေမဲ့လာပြီးတော့မဲထဲတာဟုတ်ကဲ့ကျွန်တော်ထင်တယ်ကျွန်တော်မနေ့ကလည်းအဲ့ဒါဖြစ်ခဲ့သေးတယ်ကျွန်တော်မဲယုံထဲမှာပဲအမျိုးသမီးတယောက်ဝင်လာတယ်ဒါပေမဲ့တယောက်ကနေပြောလိုက်တယ်ဟာခမည်းနာမည်မဟုတ်ဘူးလေတဲ့ဆိုတော့အဲ့ချိန်ကျမှဟာဟေးဒါငါဆပ်ကြီးဘာဆပ်ကြီးငါပေးလိုက်လည်းမသိဘူးဆိုပြီးတော့ဆိုတော့ကျွန်တော်အဲ့မလစ်ကနေတော့အဲ့အယောင်ဆောင်မဲထဲတာအခုတက်လာတာဟင်္ဒရာမျိုးတဲ့တာ90တောင်ရက်ွက်မဲယုံအမှတ်9မှာယနေ့မနေ့10နာရီခန့်ကအယောင်ဆောင်မဲထဲရန်ကြံစီမှုဖြစ်ပွားခဲ့တယ်တဲ့အဲ့တော့တည်အတူရနေတဲ့ပါတီတစ်ခုကနေပြီးတော့ तू ကစောင့်ပြီးတော့တိုင်ကြားလို့ပေါ်သွားတာဒါပေါ့ဆိုတော့
ဒါမျိုးတွေတော့အခုစကြားတယ်ကျွန်တော်ဒါတော့မနေ့ကတော့မှဒါကျွန်တော်ရဲ့ကိုယ်တွေ့ကျွန်တော်ရဲ့ကိုယ်တွေ့အယောင်ဆောင်ပေါ့နော်အဲ့တော့ဟိုဘယ်လိုဖြစ်လဲမသိဘူးနောက်ပိုင်းကျတော့သူအမှန်ဖြစ်သွားပုံရတယ်စာရွက်ကလေဒီ mail slip ကရပြီးတော့အဲ့ဒီအမျိုးသမီးမဲပေးသွားတယ်ပေါ့ဒါပေမဲ့အခုလည်းကြည့်သတင်းတွေတက်လာဒါဟိုမြစည်းမသတင်းတောက်တွေကနေတက်လာဆိုတော့ကျွန်တော်အနေနဲ့ဟုတ်တယ်ဒါမျိုးတွေတော့အခုစတက်လာပြီဒါပေမဲ့ဒါတွေကကြကြပြန့်ပြန့်ဖြစ်နေတာလားဒါပေါ့ဒါမှမဟုတ်ဟိုနာဒီနာဖြစ်တာလားဒါမှမဟုတ်ရိုးရိုးသားသားဖြစ်တာလားကျွန်တော်တို့နောက်ဆုံးလွတ်လပ်ပြီးမျှတတယ်ဆိုတဲ့ရွေးကောက်ပွဲကိုကြည့်တဲ့အခါမှာကြံစီပြီးကြိုတင်ကြံစီပြီးတော့ nation wide ပေါ့နော်တကယ်ကြကြပြန့်ပြန့်ညစ်တယ်ဆိုရင်တော့အဲ့ဒါလွတ်လပ်ပြီးတရားမျှတတယ်ဆိုတဲ့ရွေးကောက်ပွဲကိုပြောလို့မရတာဆိုတော့ဒါမှမဟုတ်ဘူးခုနကလိုဟိုနာဒီနာဖြစ်တာဒါမတော်တဆဖြစ်တာကြိုတင်ကြံစီတာမဟုတ်ဘူးရွေချက်ရှိတာမဟုတ်ဘူးဆိုအဲ့တော့ကျွန်တော်ထင်တယ်တော်တော်ကြီးကိုဂယူဆိုင်ရတော့မယ်အချိန်ရောက်လာပြီ။ဘာလို့ထွက်လာပြီသတင်းတွေကထွက်လာပြီ။ဟိုနာဖြစ်တာဒီနာဖြစ်တာအနည်းဆုံးတော့ဟိုနေရာဒီနေရာတွေဖြစ်လာပြီဆိုတော့ကျွန်တော်ထင်တယ်နောက်တစ်ခုကဒီဟာဒီမှာတင်ပြီးမှမဟုတ်တော့ကျွန်တော်အမြင်ရတော့ကျွန်တော်ထင်တယ်ဒီလိုမျိုး complaint တွေကိုခုနကနိုင်ငံတကာလေးလာတဲ့လူတွေကရောနိုင်ငံတွင်းကလေးလာတဲ့လူတွေကရောစောင့်ကြည့်မှတ်ထားပြီးတော့ကဲနောက်ဆုံးတည့်မှာကဲဒီရွေးကောက်ပွဲကြီးကတကယ်ရောမှန်မှန်ကန်ကန်လုပ်ခဲ့တာလားတကယ်ရောမှန်မှန်ကန်ကန်ဖြစ်ခဲ့တာလားနီးစနစ်ကြကြတော့ဟိုမရှိပေမဲ့မှန်မှန်ကန်ကန်ရှိတာလားဆိုတော့အဲ့ဒီဟာကိုနောက်ရက်လားလာလားအဲ့ဒါတွေကျွန်တော်တင်တယ်အဲ့လောက်တွင်းကိုကျွန်တော်တို့ကြည့်ရမယ်နဲ့တင်တယ်ခုနကတော့ကိစ္စဆိုရင်ကျွန်တော်တို့ဒါအမြဲပြောတဲ့ကိုစုမြင့်ပြောတဲ့ case ဆိုရင်ပေါ့နော်ကျွန်တော်တို့အမြဲပြောတဲ့ကိစ္စပဲဆိုတော့တော်တော်လေးကိုဒါအငင်းပွားစရာဒါပေမဲ့အဲ့ဒီဥစ္စာကဟိုနှစ်မျိုးစလုံးဖြစ်နိုင်တယ်ဟိုပထမတစ်မျိုးကတော့ဟိုဘာလဲဆိုရင်တမင်္ဂလာပေါ့နော်ဟိုတခြားလူရဲ့မဲစာရွက်ကိုယူပြီးတော့သူကိုယ်တိုင်မဲပေးပြီးသားဖြစ်မယ်သို့မဟုတ်တနေရာမှာမဲသွားပေးတာဒီတနေ့တည်းမှာပဲမပြောတတ်ဘူးပေါ့နော်အဲ့ဒါကိုလာပေးတာလည်းဖြစ်မယ်သူပြဿနာရဲ့အရင်းခံကတော့ဒီမဲလက်မှတ်တွေကိုဟိုမစစ်ဆေးပဲနဲ့ထုတ်ထားပေးတဲ့ပြဿနာဟုတ်ကဲ့ तू ကဒီလိုမျိုးကိုစွမြရဲ့စစ်ဆေးမှုမရှိတော့တဲ့ဟာကလေဘယ်အဆင့်မှမရှိတော့ဘူးဘာကြောင့်လဲဆိုတော့မဲစင်းမှာပါတဲ့လူတိုင်းကိုဒီသက်ဆိုင်ရာကော်မရှင်ကနေပြီးတော့မှကျွန်တော်ခုနကတော့ပြောတဲ့မဲလက်မှတ်တွေအကုန်ကူးရေးလိုက်တယ် तू ကမစစ်ဘူးအကုန်လုံးကူးရေးလိုက်တယ်ဒီမှာစာရွက်မှာဘယ်လောက်ပါလဲ1000ဆို1000အကုန်လုံး तू ကူးရေးလိုက်တယ်စက်ကူအထက်ကြီးတွေဖြစ်နေပြီအဲ့စက်ကူအထက်ကြီးတွေကို तू အပိုင်လိုက်ပေါ့ယာယီမှုတွေဆယ်ယီမှုတွေအကုန်လုံးခွဲဝေပြီးတော့ပေးလိုက်တယ်ပေးလိုက်တဲ့ခါကျတော့အဲ့မဲလက်မှတ်တွေကဒါရောက်သွားရောပေါ့နော်ရောက်သွားတဲ့ခါကျတော့ခုနကပြောသလိုမတမာမှုလုပ်မယ်ဆိုတဲ့လူကလည်းဝင်ပြီးလုပ်လို့ရတယ်တစ်ချက်ကရိုးရိုးသားသားလူကလည်းစာမတတ်ပေမတတ်ဆိုရင်ဖြစ်နိုင်တယ်အဲ့တော့ဥစားပေါ့နော်ကဲအောင်မြင့်ရေဟိုနင်းဟိုမဲလက်မှတ်တော့ရပြီပေါ့ဘာညာဆိုတဲ့ခါကျတော့လက်မှတ်ရတော့ကိုယ့်ကိုကြည့်ကြည့်မှပေါ့ကျွန်တော်ဒီမှာစာမတတ်တာလည်းရှိမလားကျွန်တော်မပြောတတ်ဘူးပေါ့နော်ဒီစာရွက်နဲ့ तू သွားမယ်သွားပြီးတော့မှသူ့လာပေးလို့ तू လာပေးရပါတယ်ဆိုပြီးတော့မှ तू အဲ့မှာထွက်ဆိုခြင်းလဲ तू ထွက်ဆိုနိုင်တယ်ဒါပေမဲ့ဟိုဘာလဲပြောရဆိုရတာအရန်ခက်သွားပြီဒါတော့မှကြည့်ရတာဒီ case ကိုကြည့်ရတာသူ့ကိုသိနေလို့ဒါကဟိုဘယ်လိုခေါ်လဲတားဆီးလို့ရတာဒါအငင်းပွားစရာလုပ်လို့ရတာသူ့ကိုမသိနေဘူးဆိုရင်ကိုစွမြင့်ဒါတားလို့မရဘူးဟုတ်တယ်မလားနောက်တစ်ခုကနိုင်ငံရေးပါတီတွေရဲ့ကိုယ်စားလှယ်တွေအမတ်လောင်းကိုယ်စားလှယ်တွေကလည်းဒါကိုရုတ်တရက်သွားတားဆီးခွင့်လည်းသူ့မှာမရှိဘူးမသိကြရင်သွားမစစ်ရဲဘူးဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့သွားပြီးတော့စစ်လိုက်တယ်ဆိုရင်မဲပေးတဲ့ဟာကိုအနောက်ရှက်ဖြစ်တယ်လို့ပြုတ်မှဟာကလည်းဒါရှိနေသေးတယ်အဲ့တော့ဒါကတကယ်ပြောမယ်ဆိုကော်မရှင်ဥက္ကဋ္ဌဒါဥတင်ရေးလုပ်တဲ့ဒီမဲစင်းသက်တွေကလက်မှတ်ရဲ့ပြဿနာပဲအဲ့ဒါဟုတ်ကဲ့ကျွန်တော်တို့ဒီဟိုဟာသတင်းတစ်ခုတော့ဝင်လာလို့ပြောတယ်အဲ့ဒီမတိုင်ခင်မှာဟိုဟာကျွန်တော်တို့မတွေ့သေးဘူးလေဟိုဟာဒီကာကွယ်ရေးဦးစီးချုပ်ကမဲပေးတဲ့အခါမှာသူပြောခဲ့တဲ့ဟာလေးပေါ့နော်ဟိုဒါကျွန်တော်ထင်တယ်နိုင်ငံရေးအရေးပါတယ်ပေါ့နော် NLD အနိုင်ရခဲ့လင်လေတဲ့လက်မခံနိုင်စရာမရှိဘူးကာကွယ်ရေးဦးစီးချုပ်ကပြောခဲ့တယ်တဲ့ဆိုတော့၎င်းအနေနဲ့လက်မခံနိုင်စရာမရှိဘူးလို့ပြောဆိုလိုက်တာပေါ့ပြည်သူကရွေးချယ်တာပဲတဲ့သူပြောတာကတော့ကျွန်တော်ဘာမှလက်မခံနိုင်စရာအကြောင်းမရှိပါဘူးအေးချမ်းပေါ့ဗျာတဲ့ပြည်သူဆန္ဒအတိုင်းပဲမှန်မှန်ကန်ကန်နဲ့သူတို့အားကိုးရတဲ့သူတွေအဖွဲ့အစည်းတွေအောင်မြင်မှုရတာလိုလားတာပေါ့တဲ့ဆိုတော့ဒါသူပြောရတယ်ဆိုတော့စိုးရင်ကြတယ်ဟုတ်ကဲ့တော်တော်များများကပေါ့နော်တော်တော်များများဆိုတာမြန်မာပြည်ထဲတင်မဟုတ်နိုင်ငံတကာကလည်းစိုးရင်တယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဒါအနိုင်ရသွားရင်အထူးသဖြင့်အပြတ်အသက်တောင်ပြိုကမ်းပြိုအနိုင်ရသွားရင်တမတော်ကကာကွယ်ရေးဦးစီးချုပ်ကတမတော်ကအာဏာလွှဲပေးပါမလားဆိုတဲ့စိုးရိမ်မှုရှိတယ်မှန်တယ်ဟိုနည်းနည်းလေးနိုင်သွားတယ်သူမသားကိုမသားလေးနိုင်သွားတယ်မဲသိမ့်မကွာဘူးဆိုရင်တော့လေဟိုညှိလို့ရတဲ့စကားတော့လေဒါပေမဲ့အပြတ်အသတ်နိုင်သွားတယ်အထူးသဖြင့်တော့တမရတောင်ရွေးချယ်နိုင်တဲ့ဟာအစိုးရတောင်ဖွဲ့နိုင်တယ်ဆိုရင်တကယ်တမတော်ကအာဏာလွှဲပါမလားဆိုတော့90ခုနှစ်ကဖြစ်ခဲ့တာဟုတ်မှန်တာပေါ့90ခုနှစ်ကအတွေ့အကြုံရှိခဲ့တယ်ဆိုတော့ဟိုအခုလောလောဆယ်အထိကတော့ကာကွယ်ရေးဦးစီးချုပ်ကလည်းပြောတယ်နိုင်ငံတော်သမ္မတလည်းပြောတယ်ဒါပေါ့မဟုတ်ဘူးဘသူနိုင်ဟိုဟာအာဏာလွှဲပေးပါမယ်ပေါ့ဆိုတော့ဟိုဒါပဲဘယ်လိုပဲဖြစ်ဖြစ်ဒါနိုင်ငံရေးရတော့အရေးကြီးတယ်လို့တော့ကျွန်တော်အနေနဲ့
တတ်မှတ်ပါတယ်ဒါဟိုနိုင်ငံရေးအင်အားစုတွေအနေနဲ့နောက်ဆုံးတည့်ကြတော့ဒီနိုင်ငံကကျွန်တော်တို့တွေအားလုံးကဒါဒီနိုင်ငံရေးအင်အားစုတွေတက်မတော်အပါဝင်ဒီအင်အားစုတွေကအတိုင်းအတာတစ်ခုတည်းလက်တွဲလုပ်ယူရမှာမတူညီတဲ့ဟာတွေကိုတတ်နိုင်တယ်များညီအောင်ညှိပြီးတော့မတူညီတာလည်းရှိမှာပဲအဲဆိုတော့အဖွဲ့အစည်းတွေနိုင်ငံရေးအင်အားစုတွေမတူညီစရာဘူးမလိုဘူးလေဘာလို့သူယူဆကိုယူဆဆိုတဲ့ဟာမျိုးရှိတာဒါပေမဲ့လည်းနိုင်ငံအတွက်လက်တွဲလုပ်ရမယ်ဆိုတော့ဟိုနောက်ပြီးတော့အခုလိုမျိုးရွေးကောက်ပွဲတစ်ခုရဲ့ရလဒ်ကိုလက်ခံပြုတယ်ဆိုတဲ့ဟာကဒါရလက်အကောင်းပေါ့နော်ဆိုတော့အခုချိန်ထိတော့အဲ့ဒါတော့ရှိတယ်ကိုစီတော်မြေဟုတ်ကဲ့ကျွန်တော်အမြင်ကြားတဲ့ခါကျတော့ပထမကျွန်တော်တို့တခုမျှော်လင့်တာကတော့ရွေးကောက်ပွဲကြီးဒါလွတ်လပ်တရားမျှတမှုပေါ့နော်အတိုင်းအတာတစ်ခုအထိပေါ့အဲ့ဒီဥစ္စာကိုမျှော်လင့်တယ်တစ်ချက်ကနှစ်ချက်ကအဲ့ဒီစကားမျိုးတွေကိုကျွန်တော်တူးချင်းဆန္ဒဆိုရင်တော့မနှက်ဖန်လို့အချိန်မျိုးမှာကျွန်တော်ကကြားခြင်းတယ်မနှက်ဖန်လို့အချိန်မှာဆို result တွေကထွက်နေထွက်ပြီးတဲ့ခါကျတော့မှသမရကြီးကိုယ်တိုင်ဥဆောင်ပြီးတော့မှာပေါ့နော်အဲ့တော့ဒီရွေးကောက်ပွဲရလဒ်ကိုကျွန်တော်တို့လက်ခံပါတယ်သူ process ကဘယ်လိုသွားမှာပါကျွန်တော်တို့ဟိုရှေ့မှာပြောခဲ့တဲ့စကားအတိုင်းပဲရွေးကောက်ပွဲမတိုင်ခင်ပြောခဲ့တဲ့စကားအတိုင်းပဲအမျိုးသားပြန်လဲရင်ကြားစစ်ရေးကိုဟိုလောက်ကြမယ်ဆိုတဲ့စကားတွေကိုအဲ့ဒီချိန်မှာပြောတယ်ဆိုရင်တော့ကျွန်တော်တို့အတွက်ကိုပို့ပြီးတော့ဟိုမင်္ဂလာရှိတဲ့စကားတွေလို့တော့ဟိုကျွန်တော်ကတော့နားလဲတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စီမှာအမျိုးသားပြန်လဲရင်ကြားစစ်ရေးဆိုတာကဒီနေ့အချိန်ထိမဖြစ်သေးဘူးဟုတ်တယ်မလားကိုစမြမဖြစ်သေးဘူးเนาะတစ်ချက်ကနှစ်ချက်ကကျွန်တော်တို့စီမှာ1962ကစလို့တကယ်ဟိုဥစားပေါ့เนาะဒီအယက်သားပြည်သူလူထုကဟိုဘယ်လိုလဲရွေးချယ်ပေးလိုက်တဲ့အစိုးရတရက်ကိုလွှဲပြောင်းပေးတဲ့ဆိုတဲ့အစဉ်လာကလည်းဒီနေ့ချိန်ဒီမရှိသေးဘူးမရှိသေးဘူးဆိုတော့အဲ့လိုအနေထားမျိုးအလားအလာကိုပြောတယ်ဆိုတဲ့စကားလုံးမျိုးဆိုရင်တော့ဒါအရန်ကိုပြောစရာရှင်စရာဖြစ်မှာပဲနောက်တစ်ခုကဒီအမျိုးသားပြန်လဲရင်ကြားစေးရင်နဲ့ပတ်သက်ရင်ကျွန်တော်တို့ကဟိုအတိုက်ခံအာဏာရတမတော်အဲ့ဒါမျိုးတွေမကဘူးဒါဒီကြားထဲမှာလည်းအမျိုးသားပြန်လဲရင်ကြားစေးလိုတာပဲအဲဆိုတော့ဟိုနှစ်ပေါင်းများစွာထောင်ချခဲ့လူတွေနဲ့အဲ့ဒီလူတွေကိုထောင်တဲပုတ်ခဲ့တဲ့လူတွေဒါနှစ်ဖက်လူအမျိုးလည်းရှိနေတာဟုတ်ဒါပေမဲ့တစ်ဖက်မှာလည်းလူများစုဗမာတွေနဲ့လူနည်းစုတိုင်းရင်းသားတွေနော်အဲ့ဒီကြားထဲမှာမြို့သားပြန်လဲရင်ကြားစီပြီးတော့မြန်မာပြည်မှာလူနည်းစုတွေမှာလည်းလူနည်းစုတွေရှိတယ်ပြန်ရှိတယ်ဘာသာရေးလူနည်းစုပဲဖြစ်ဖြစ်တိုင်းရင်းသားလူနည်းစုပဲဖြစ်ဖြစ်အဲ့ဒီမတူညီတဲ့တိုင်းရင်းသားတွေမတူညီတဲ့အုပ်စုတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံဆိုတဲ့အခါကျတော့အမျိုးသားပြန်လဲရင်ကြားစီဆိုတာကပြောတဲ့လောက်တော့မလွယ်ဘူးဒါပေါ့ဟိုဒါပေမဲ့လည်းဟိုတစ်ဖက်တည်းလည်းနှစ်ဖက်ဟိုသူ့ဘက်ကိုယ့်ဘက်တည်းမကဘူးပေါ့နော်သူကဘက်တည်းအများကြီးရှိတယ်ဆိုတဲ့ဟာတော့ဟာလို့ဒါပေမဲ့လည်းမြန်မာနိုင်ငံတိုးတက်ဖို့နိုင်ငံကိုပြန်ပြီးတော့တည်ထောင်မှုဆိုတာအမျိုးသားပြန်လဲရင်ကြားစီမပါဘဲနဲ့အဲ့ဒီပေါ်အခြေမခံဘဲနဲ့လုပ်လို့တော့မရဘူးလို့ကျွန်တော်မြင်တယ်မှန်ပါတယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့နောက်ဒီတိုင်းသားနဲ့ဆက်ဆက်တာတွေရွက်ကောက်ပွဲကနေပြီးတော့ပေါ့နော်ကျွန်တော်တို့တိုင်းသားတွေကိုနောက်ပြီးတော့လူနည်းစုဘာသာဝင်တွေကိုဘယ်လိုများကောင်းကျိုးတွေဆိုးကျိုးတွေသယ်ဆောင်မလဲဆိုတာနောက်တစ်ချိန်ကျွန်တော်ဆက်ဆွေးနွေးကြတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒီငါပြောမဲ့အကြောင်းအရာတော့လူငယ်ပါလူငယ်နဲ့နိုင်ငံရေးလူငယ်နဲ့
ရွေးကောက်ပွဲပေါ့နော်အဲ့လိုမျိုးပြီးတော့လူငယ်တွေ issue ကိုအဓိကစကားပိုင်းဖွဲ့ကြမှာပါဖိတ်ကြားထားတဲ့ဆရာဆရာမတွေလည်းစုံနေပါပြီအဲ့တော့ဒီဘက်ကဆရာပဲစပြီးတော့ကျမတို့ကဘယ်ဖွဲ့စည်းရဖြစ်ပါတယ်ဖြစ်ပါဆိုတော့ brief intro လေးလုပ်ပါစေဟုတ်ကဲ့ကျွန်တော်နာမည်ကတော့ကျော်လင်းဦးပါကျွန်တော်ကတော့ဒီအစိုးရမှုတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့မြန်မာပြည်သူ့ဖိုရမ်လုပ်ငန်းအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဖြစ်နေတာဝန်ယူနေပါတယ်ကျွန်မနာမည်ကတော့ခိုင်စုပါကျွန်မအမျိုးသားတိုးတက်ရေးပါတီရပါအလုံးမျိုးနဲ့ပေါ့နော်ပြည်သူ့လွှတ်တော်ကနေပြီးတော့ရှင်တိုင်မှုအတွက်ကိုပြင်ဆင်နေပါတယ်ပေါ့နော်ကျွန်မနေရာကတော့ပပဲတန်းမှာနေပါတယ်ကျွန်မနာမည်ကတော့ခင်တနာမြင့်လို့ခေါ်ပါတယ်ပေါ့နော်ကျွန်မအရှင်အိတ်မြန်မာပါအရှင်အိတ်မြန်မာရဲ့ဒီ Youth and Governance Program ပေါ့နော်အဲ့ဒီမှာပေါ့နော် manager အနေနဲ့ပေါ့နော်တာဝန်ထမ်းဆောင်နေပါတယ်ကျွန်တော်နာမည်ကဘိုဘိုဦးပါစမ်းချောင်းမြို့နယ်ပြည်သူ့လွှတ်တော်တွေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေကိုစားပြုပြီးတော့ဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကျွန်တော်တို့ဒီမှာနိုင်ငံရေးနယ်ပယ်ကပုဂ္ဂိုလ်လည်းပါတယ်နောက် civil society မှာလုပ်ကိုင်နေတဲ့ပုဂ္ဂိုလ်လည်းပါတယ်ဆိုတော့နေဆုံးပါတယ်အမျိုးသားမျိုးကြီးလည်းညပါတယ်အဲ့တော့ကျွန်တော်ဆရာပဲမေးချင်တယ်ဆရာတို့အဲ့မြန်မာ forum ကနေပြီးတော့ကျွန်တော်နိုင်ငံမှာလူငယ်ဆိုတာကအကုန်လုံးလူငယ်ဘဝပြတ်တန်းခဲ့ရတယ်ဒါပေမဲ့normally ကတော့အသက်25နှစ်အောက်ဆိုရင်ကျောင်းသားဖြစ်စေကျောင်းသားမဟုတ်သည်ဖြစ်စေလူပြဖြစ်စေကျင်းလက်ဖြစ်စေလူငယ်ဆိုတဲ့ထက်ပေါ့ねကျွန်တော်နိုင်ငံလူကြီးရဲ့ majority ပဲဖြစ်တယ်ဆိုတော့ဆရာတို့အနေနဲ့ကအခုဖြစ်လာမယ့်ရွေးကောက်ပွဲနဲ့နိုင်ငံရေးအပြောင်းလဲကာလမှာလူငယ်တွေနဲ့ပတ်သက်လို့ဆရာတို့ဘာတွေဆောင်ရွက်နေလဲဆိုတာဒီတစ်ချက်သိကြပါကျွန်တော်တို့ကကျွန်တော်တို့ဖွဲ့ရဲ့အဓိကလောက်တာတော့ပြည်သူ့ဖိုရမ်တွေလောက်တာပေါ့နော်ပြည်သူ့ဖိုရမ်တွေကဒီနယ်တွေမှာလည်းလောက်ပါတယ်ပြည်နယ်တွေပေါ့နော်မွန်ကရင်ကရစသည်အပြင်ဒီလိုပြည်နယ်တွေမှာလည်းကျွန်တော်ပြည်သူ့ဖိုရမ်တွေလောက်တယ်နောက်ဒီမြန်မာပြည်သူ့ဖိုရမ်ဆိုပြီးတော့နိုင်ငံလုံးမှာရှိတဲ့ရပ်ဖက်အဖွဲ့အစည်းတွေနဲ့လည်းကျွန်တော်တို့ကလောက်တယ်အဲ့တော့လောက်တဲ့အခါတိုင်းမှာကျွန်တော်လူငယ်နဲ့ပတ်သက်တဲ့အကြောင်းအရာတွေ issue တွေပေါ့အဓိကတော့လူငယ်တွေကြုံနေရတဲ့ကိစ္စလူငယ်တွေရဲ့အတန်လူငယ်တွေကဘာတွေဖြစ်ချင်တယ်လဲအနာဂတ်အတွက်ဘာတွေမျှော်မှန်းထားတယ်လဲဒါတွေကိုဒီလိုဆွေးနွေးပွဲတွေမှာကျွန်တော်ထည့်ပြီးတော့မှဆွေးနွေးပါတယ်အဲ့လိုဆွေးနွေးတဲ့ခါတိုင်းမှာလူငယ်တွေကိုယ်တိုင်ဆွေးနွေးတဲ့ဆွေးနွေးချက်တွေကဘာဖြစ်လာလဲဆိုတော့အဓိကတော့ပညာရေးပေါ့နော်ကျွန်တော်တို့တိုင်းပြည်ရဲ့ပညာရေးဒီတဲ့တိုးတက်စေခြင်းနဲ့ဒီတဲ့ကောင်းစေခြင်းနဲ့နောက်တစ်ခုကတော့မူရစေဝါပြဿနာလူငယ်တို့ကြားထဲမှာတော်တော်လေးကြက်ကြက်ပြန့်ပြန့်ဖြစ်နေတယ်ဒါတွေကိုလည်းဒါအစိုးရကဖြေရှင်းပေးဖို့လိုတယ်ဆိုတဲ့ဟာမျိုးလေးတွေကျွန်တော်တို့ပြည်သူ့ဖိုရမ်တွေမှာဆွေးနွေးတာကိုတွေ့ရပါတယ်ဟုတ်ကဲ့အဲ့တော့ဆရာတို့ကလူငယ်နဲ့ထိတွေ့နေအခုဒီ forum တွေနဲ့ပြည်သူ့ forum ပေါ့နော်ဒီကမှာသူတို့ဘက်ကလူငယ်တွေရဲ့လူလားချက်တွေနောက်issue တွေပေါ့ဟုတ်ကြတယ်ဆိုတော့ကျွန်တော်ကအဲ့ society ပဲဆရာမတို့နေတဲ့ဒီ action 8ကတော့အဲ့လူငယ်ပတ်သက်လို့လောလောဆယ်စောင်းနေတာလေးသိချင်ပါတယ်ဟုတ်အရှင်မြန်မာအနေနဲ့တော့ကျမတို့ကဒီမြန်မာနိုင်ငံမှာရှိတဲ့ပြည်နယ်တိုင်းပေါ့နော်12ခုလောက်မှာဆိုလို့ရှိရင်လူငယ်တွေပေါ့ကျေးလက်ဒေသမှာရှိတဲ့လူငယ်တွေရောမြို့ပြမှာရှိတဲ့လူငယ်တွေရောပေါ့နော်သူတို့တွေနဲ့ပတ်သက်တဲ့လူငယ်တွေရဲ့အဓိကတော့ဒီ empower ပေါ့နော်လူငယ်တွေကြားထဲမှာစွမ်းဆောင်ရည်တွေမြင့်တက်ဖို့ပေါ့နော်အထူးသဖြင့်သူတို့ရဲ့ပညာရေးပေါ့နော်နောက်လူငယ်နဲ့အသက်မွေးဝမ်းကြောင်းကဏ္ဍတွေပေါ့နော်အဲ့လိုမျိုးတွေနဲ့ပတ်သက်ပြီးတော့ကျမတို့ကလူငယ်တွေကိုသင်တန်းတွေလည်းပေးပါတယ်အရှင်အိမ်မြန်မာသင်တန်းတွေလည်းပေးတယ်နောက်တစ်ခါကျတော့သူတို့အတွက်တချို့နေရာတွေမှာဆိုလို့ရှိရင်ကျမတို့လူငယ်တွေအတွက်အသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့သင်တန်းလေးတွေပေါ့နော်အထူးသဖြင့်တော့ဒီ non educated young people တွေပေါ့နော်အဲ့လိုမျိုးတွေကိုလည်းသင်တန်းတွေပေးတယ်အခုလက်တလောမှာဆိုလို့ရှိရင်ကျမတို့တွေကအရှင်အိမ်မြန်မာအနေနဲ့ဆိုလို့ရှိရင်ကျေးလက်ဒေသမှာရှိတဲ့လူငယ်တွေကိုactive citizenship ပေါ့နော်နိုင်ငံသားတယောက်အနေနဲ့တည်တင်တည်ထိုက်တဲ့အရာတွေနဲ့ပတ်သက်ပြီးတော့ကျမတို့တို့ကိုသင်တန်းတွေပေးတယ်ပေါ့နော်အဓိကတော့အရှင်အိမ်မြန်မာတော့လူငယ်တွေကိုပဲဥတီပြီးတော့လူငယ်တွေနဲ့ပဲဥတီပြီးတော့သွားတဲ့အဖွဲ့အစည်းပေါ့နော်လူငယ်တွေကိုစွမ်းဆောင်ရည်မြင့်အောင်လုပ်ပေးတယ်လူငယ်တွေကမှတဆင့်သူတို့ကြေးရွာဒေသမှာရှိတဲ့လူတွေနဲ့လည်းသူတို့အချင်းချင်းပေါ့နော်ကြေးရွာမှာဆိုလို့ရှိရင်ကြေးရွာမှာရှိတဲ့အုပ်ချုပ်ရေးမှုတွေပေါ့နော်ရက်ကွက်အုပ်ချုပ်ရေးမှုတို့မြို့နယ်ဆိုလို့ရှိရင်မြို့နယ်အုပ်ချုပ်ရေးမှုတွေနဲ့ပတ်သက်ပြီးတော့သူတို့ engage လုပ်တတ်အောင်ပေါ့နော်ချိတ်ဆက်တတ်အောင်လို့လည်းကျမတို့သူတို့သင်တန်းတွေလည်းပေးတယ်နောက်တစ်ခါကျတော့မြို့နယ်အဆင့်ပေါ့နော် state နဲ့ region အဆင့်တွေမှာလည်းလူငယ်တွေအထူးသဖြင့်တော့လူငယ်နဲ့အစိုးရဆိုင်ရာပေါ့နော်လူကြီးကြားထဲမှာရှိနေတဲ့သူတို့ရဲ့အကြောင်းအရာလေးတွေကိုသူတို့ကိုယ်တိုင်သူတို့ချိတ်ဆက်တတ်အောင်လို့ပေါ့နော်ကျွန်တော်တို့ကအထူးသဖြင့်တော့သင်တန်းတွေကိုပေးပါတယ်ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်အခုကျတော့ဒီ society မှာလုပ်နေတဲ့ဒီဆရာနဲ့ဆရာမတွေကသူတို့လူငယ်တွေနဲ့ပတ်သက်လို့ဘာ engage လုပ်နေတယ်ဘယ်လိုမျိုးဆောင်ရွက်နေတယ်ဆိုတာတွေသိရပါအဲ့တော့ဒီဆရာမတို့ဆရာတို့ကျတော့နိုင်ငံရေးပါတီတွေကိုစားပြုတယ်ရွေးကောက်ပွဲဝင်မဲ့ကိုယ်စားလောင်းတွေဖြစ်တယ်ဆိုတော့နိုင်ငံရေးပါတီမှာလည်းအဲ့ဒါနဲ့ပတ်သက်တဲ့
လုံနေတဲ့ဟာတွေလုံချင်တဲ့ဟာတွေ policy တွေရှိမှာပေါ့ကျွန်တော်အဲ့ဘက်ကိုနည်းနည်းလှည့်ချင်ပါတယ်အဲ့တော့ဆရာမဘက်ကိုပဲကျွန်တော်အရင်လှည့်ချင်ပါတယ်ဆရာမမြို့သားတော်ရေးပါတီကနေပြီးတော့ပြည်သူ့တော်ကိုယ်စားလှယ်လောက်ပေါ့နော် lower house ဆိုအဲ့ candidate တွေနဲ့ဝင်ပြိုင်မယ်ဆိုတော့နိုင်ငံရေးပါတီဆိုတော့ကြီးသည်ဖြစ်စေငယ်သည်ဖြစ်စေတတဟိုအနုရင်တွေထားပြီးတော့ policy ရှိမှာပဲ education နဲ့ပတ်သက်လို့လူငယ်နဲ့ပတ်သက်လို့စီးပွားရေးနဲ့ပတ်သက်လို့အဲ့တော့ဆရာမတို့ပါတီနဲ့လူငယ်တွေပတ်သက်တဲ့ policy မှာဘယ်ဟာတွေကိုအဓိကထားလဲသိချင်ပါတယ်ဟိုကျမတို့ဒီမှာပါတီရပေါ့နော်အဓိကကကြတော့ကျမတို့ generation gap ပေါ့မဖြစ်အောင်ပေါ့ဒီ first line up ရှိမယ် second line up ရှိမယ်ပေါ့အဲ့တော့အရှိရသွားတဲ့ဟိုဘယ်လိုကောင်းလဲဆိုအခုဟိုလုံနေတဲ့လက်ရှိလုံနေတဲ့ဟိုဥဆောင်နေတဲ့လူတွေလည်းရှိပါတယ်ပေါ့နော်ဆရာတွေရှိတယ်ဒါပေမဲ့အဲ့နောက်ကနေပြီးကျမတို့ကလည်းဗာလဲဆို backup တောက်လျှောက်လိုက်ထားတယ်အဲ့တော့ဒီဘယ်လိုကောင်းလဲဆို generation ဟိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဘယ်လိုကောင်းလဲဆိုအသက်အရွယ်အုပ်စုလိုက်ပေါ့နော်ဟိုဘယ်သူပြင်ဘယ်သူဆိုတဲ့ဥစ္စာဘယ်လိုကောင်းလဲဆိုကိုတာဝန်နဲ့ကိုမျှပြီးတော့ကျမတို့ခွဲပြီးတော့လုပ်နေကြတယ်ပေါ့နော်အဲ့တော့ဒါကတော့ဟိုဘယ်လိုကောင်းလဲဆိုဒီပါတီရဲ့ဒီမူဝါဒမှာဒီ generation မပြတ်ရေးပေါ့ပြောလို့ရှိရင်ရှေ့အလုပ်ခဲ့တဲ့လူဟိုအခြားမှတ်ခဲ့တဲ့ policy နောက်ပါလို့ရှိရင်ဘယ်လိုမျိုးဟိုတွားတယ်လဲဒီလိုလမ်းကြောင်းမျိုးတွေကိုလည်းနောက်ကနေပြီးကျမတို့ကတောက်လျှောက်လေ့လာနေရတာပေါ့နော်အဲ့တော့ပြောမယ်ဆိုတော့ဟိုကျမကိုယ်တိုင်တော့အခုဟိုဒီလိုတော်မှာဟိုဘောနော်ရွေးကောက်ခံမှုအတွက်ကိုဝင်ပြီးတော့ပါလို့ရတယ်အမှန်ငယ်ပြောရင်တော့နိုင်ငံရေးနယ်ပယ်မှာဆိုလို့ရှင်တော့ဟိုဒါကျမတို့ကနိုင်ငံရေးအနေနဲ့ပြောရင်တော့လူငယ်လို့ပြောလို့ရတာပေါ့နော်။ဘာကြောင့်မို့လဲဆိုတော့ကျမတို့ကဒီအခုဟိုစပြီးတော့ဟိုဝင်ပြိုင်မဲ့နေရာမှာကျမတို့နေရာပေးလာတယ်ပေါ့နော်ဒီလိုမျိုးကျမတို့ပါတီအနေနဲ့ဟိုပါလာတယ်။အဲ့တော့ကျမတို့ကအမှန်ဟို86 point ပေါ့နော်အဲ့လိုဆိုဟိုအရှိပိုင်းဒီမှာကျမတို့ကဒီဘယ်လိုခေါ်မလဲဆိုတော့ကြတော့ဒီနိုင်ငံရေး process နဲ့ပတ်သက်ပြီးတော့စာတွေ့ပြီပေါ့နော်အဲ့ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာရှိတဲ့ဥစ္စာကိုကျမတို့ကဗာလဲဆိုလို့ရှိရင်တွေ့ကြုံခံစားလာရတယ်အဲ့ဒါလေးနဲ့ပေါင်းဆက်ပြီးတဲ့ခါကျရင်ရှေ့လူကြီးပြောတဲ့သူတွေဟိုပေါ့နော်ဒီအကြောင်းကိုပြန်ပြီးတော့ဆက်ပြီး theory နဲ့ပြန်ပြီးတော့ခါကျတော့လေ့လာမှုတွေပြုခဲ့တယ်ပြီးတော့ဟိုကံကောင်းထောင်းမှဆိုတာနဲ့ပဲကျမတို့ဒီမျိုးအခွင့်အရေးတွေပေးလာတယ်ပေါ့နော်ဒါအသက်တည်တစ်ခုပါပဲပြောရမယ်ဆိုလို့ရှိရင်ဒီဟိုလူငယ်အနေနဲ့ဒီလိုမျိုးပြန်ပြီးတော့ပါလို့ရတယ်နောက်ပြီးအမျိုးသမီးတယောက်အနေနဲ့လည်းပြန်ပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့ဒီပြည်သူ့လွှတ်တော်ဆိုတဲ့ဟိုနေရာမှာဟိုဘယ်လိုခေါ်မလဲဝင်ရောက်ပြီးတော့ပေါ့နော်ရှင်ပြိုင်ပြီးဟိုရှင်ပြိုင်ခွင့်ရတယ်ဆိုတော့ကျမတို့ပါတီကဒီလူငယ်တွေဦးစားပေးတယ်ဆိုတဲ့အပိုင်းပေါ့နောက်တစ်ခုကကျတော့ဒီဟိုပါတီကမှလည်းရှိပါတယ်ဟိုဘယ်လိုခေါ်မလဲဆိုတော့ဒီပညာရေးနဲ့ပတ်သက်ပြီးတော့လူငယ်နဲ့ပညာရေးနဲ့ပတ်သက်ပြီးတော့ဒီကော်မတီဖွဲ့ထားဖို့ရယ်နောက်ပါတဲ့ခါကျလို့ရှိရင်ကျမတို့ဒီပါတီထဲမှာဒီဟိုလူငယ်တွေနဲ့ပတ်သက်တဲ့ဟိုကဏ္ဍတွေကိုတိုးမြင့်ပေးဖို့ပညာရေးကဏ္ဍတွေလုပ်ပေးဖို့ကော်မတီနှစ်ခုပေါ့နော်တည်တံ့ရှိထားပါတယ်ဒါတွေကတော့ဟိုကျမတို့ပါတီကနေပြီးတော့ဟိုလုပ်ပေးနေရတဲ့အဓိကအကြောင်းအရာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆန္ဒပြောတဲ့မှာကျွန်တော်တို့ရေပူရအဖြစ်တော့အသက်ဆရာကိုလူငယ်လို့ဆိုပေမဲ့တကယ်တမ်းပြောရင်နိုင်ငံရေးနယ်ပယ်မှာတော့ဆရာတို့ရေလည်းလူငယ်ပဲကိုယ့်ရဲ့ကြီးရဲ့90 80 90ရှိနေကြတော့ဒါပေမဲ့ကိုတိုင်းဆိုတာဆရာမဆိုတော့နိုင်ငံရေးနယ်ပယ်မှာလူငယ်လို့ပြောလို့ရပါတယ်ဆရာလည်းလူငယ်လို့ပြောလို့ရတာပါဒါပေမဲ့ကျွန်တော်တို့ကအဲ့ဒါလည်းကိုပါတီတစ်ခုကနေဆိုနိုင်ငံရေးပါတီဆရာလည်းဒီဟိုစာမြေသားဒီဖွဲ့ချုပ်ကနေပြီးပြည်သူ့လွှတ်တော်မှာပဲပြိုင်မဲ့ဟိုစပါတော့ candidate ပေါ့ဆိုတော့ဆရာတို့အဲ့ဒီလိုမျိုးကျွန်တော်တို့ရှိမှာအခုမြင်ရတာကဒီရွေးကောက်ပွဲနဲ့ပတ်သက်တယ်ဆိုလို့ရှိရင်ဒီပါတီကိုထည့်ပါဒီပါတီကိုမထည့်ပါနဲ့ဒီပါတီကကောင်းတယ်ဟိုပါတီကောင်းတယ်ပေါ့နော်ပါတီအလံတော်ပဲအောင်ဆက်ကြတာများတယ်ဒါပေမဲ့ဒါကလည်းကျွန်တော်တို့ဒီမိုစီပုံပြီးတဲ့ဆိုမရောက်သေးတာပေါ့ဘယ်ပါတီကတက်လာငါတို့လည်းအပြောင်းလဲကောင်းလို့ဘယ်ပါတီကတော့မလုပ်နိုင်မထင်ဘူးအဲ့လိုအယူဆနဲ့သွားလာပေါ့ဒါပေမဲ့ရေဘူးရအဖြစ်တော့နိုင်ငံတကာမှာရောတကောင်ဖြစ်ရရှိရတော့ရွေးကောက်ပွဲတစ်ခုရောက်ဆိုရင် campaign issue တွေရှိတယ်ဥပမာအမေရိကန်နိုင်ငံမျိုးမှာသူကအမျိုးသမီးတွေဥစ္စာပေါ့နော်ကိုယ်ဖြစ်ကြခွင့်ရတဲ့ issue တစ်ခုဖြစ်နေတယ်တခြားနိုင်ငံတစ်ခုမှာဆိုလည်းဆိုတော့ယူရိုပါဆိုလို့ရှိရင် immigration ကိစ္စ issue ဖြစ်နေတယ်ကျွန်တော်တို့ရှိမှာတော့ကျွန်တော်တို့အခုမြင်ရတဲ့အချိန်အထိရွေးကောက်ပွဲတော်တော်နီးလာပါပြီ issue တွေကို base လုပ်ပြီးတော့ဟိုမဲဆိုတာမရှိမနဲ့ကိုပါတီကိုလာပေါ့နော် policy ပြောတယ်ဆိုတော့မြေသားတွေဖွဲ့ကြတော့အများကြီးကြတယ်မယ်အင်အားကြီးတဲ့ပါတီ